ခရင်းနဲ့2023ခုနှစ်ရှင်းလာပိုင်း23ရက်နေ့ကြာကြာချင်းပြည်ထောင်စုတုံးခုနှစ်ရှင်းလာပိုင်း23ရက်နေ့ကြာကြာချင်းပြည်ထောင်စုတုံးခုနှစ်ရှင်းလာပိုင်း23ရက်နေ့ကြာကြာချင်းပြည်ထောင်စုတုံးခုနှစ်ရှင်းလာပိုင်း23ရက်နေ့ကြာကြာချင်းပြည်ထောင်စုတုံးခုနှစ်ရှင်းလာပိုင်း23ရက်နေ့ကြာကြာချင်းပြည်ထောင်စုတုံးခုနှစ်ရှင်းလာပိုင်း23ရက်နေ့ကြာကြာချင်းပြည်ထောင်စုတုံးခုနှစ်ရှင်းလာပိုင်း23ရက်နေ
Padanda Tipuna Agana Dhirivara Dhamasiya Agama Bandita Tengano Oara Sropya Yine Dato Shise Chaune Pekaro Chause Chawashi Padanda Dhadana Dhadana Dhirivara Dhamasiya Agama Bandita Agama Dhatama Sonika Dhaza Tengano Oara Sriya Sropya Yine Ba ဝါနနာသံယံတော်မူသောအခြင်းကိုပုသောသောအခြင်းအတ္တိမအကိစ္စဗနသာဓုခိလနတပင်အကျိုးဆင်းရဲခြင်းပါပုသောသောဓမ္မတပင်ဝေဟောကြားအပ်သောသယုတ္တနိကေသာလန္ဒဝမဘုဒ္ဓရှင်တော်မြတ်ဟောကြားတော်မူခဲ့သောသုံးဓတုတ်တံကိုအခြေခံ တရားစဉ်ဟောကြားအပ်တော်အမှုတိပ္ပာဒီပိတော်တရားတော်သိတယ်ပါတရားအမှုတိပ္ပာလို့တရားမြေကိုခွန်ကြီးတို့ဒီလိုပဲအမိပေးပါမယ်ရှင်ကလည်းပဲဆောပြားကြီးညာရဲ့ခွန်ကြီးဆုံးများကိုရှင်တော်မြတ်ဗျာလက်ထက်တော်က ရှင်သာရိပုတ္တရာရှင်မောဂ္ဂလမထေရမြတ်ကြီးတို့ရဲ့ခေါင်းတရားများနဲ့နိုင်ပြီးတော့ရှင်ကကြီးတော်နောင်တော်များဟောသွားပြီဖြစ်နေတော့ကြောင့်ဒီနေ့တော့ဘုန်းကြီးကဒီသုတ်တံပဲဟောပါမယ်။ဗာတရားလဲ။ဟုတ်တယ်ပါတဲ့။ဒါကြောင့်တရားတော်ကိုမဟောကြားမိပဒါကြားမိ။တရားတော်ရဲ့ပိုင်ရှင်ဖြစ်တော်မူသောဘုရားရှင်ဘုရောမြတ်ကြီးရဲ့ခေါင်းတော်တရားတော်များရဲ့ခေါင်းတော် သံဃာတော်မြတ်တို့ရဲ့ဂုဏတော်များကိုတည်ကျွဖွဲ့ဆိုထားတဲ့ဒါရတော်မြတ်ကိုရွတ်ဆိုပူဇော်ပြီးတော့ခွင့်ရတော်ဓမ္မတကယ်ဖွဲ့ပါမယ်။အလုံးတော်ဓမ္မဆွေတော်မျိုးတော်ပုဂ္ဂိုလ်အပေါင်းသူတော်ကောင်းတို့ကလည်းပဲကျောင်းလေးကြီးကျောင်းတော်လေးကြီးချ။ဉာဏ်တော်လေးတဲ့ချိန်မှာတေလီဖုန်များကိုပိတ်ထားပြီးတော့ငြိမ်ငြိမ်သက်သက်နဲ့ပူဇော်ကြရအောင်။ อายุยูปิรติเตชาชาปุจจะจะอาวุโสลกิเอตมุปันโนหิดายาตะบาปานีนา ဓမ္မောမလီရံဖိုလီရံနေဝ
อาศีพะยาเมญจารอมุไลเดอไดมาเวพะยาขอรีตะบี้ยอเยยีมวยมาป่วยจีนาเดติงงาตะบี้เปยขาชิบยาติตะบี้ดอเยโกบายติงงาตะบี้ปริกขาชิบยามะหุบบาพะยาพันติญญูลีสายะบาเดนอนอจีอาศีอานันดามะเทียพะยา အရှင်မယားတို့ရဲ့နောင်တော်ကြီးတပည့်တော်တို့ရဲ့သွေးနဲ့ဆက်တဲ့အကိုကြီးဖြစ်တော်မူတဲ့အရှင်သာရိပုတ္တရာမထေရကြီးသည်ဟောမဂရတိုင်းကနာလကဆိုတဲ့ရွာငယ်လေးမှာသူ့ကိုမွေးဖွားပေးခဲ့တဲ့မယ်တော်ကြီးရဲ့တိုက်ဆန်းခြင်းလေးတွေမှာအမေကိုနောက်ဆုံးကျေးဇူးဆက်တရားတွေဟောကြားပြီးတဲ့အချိန် အမေရဲ့နှလုံးသားထဲမှာတရားသူတရားမြတ်ကြီးစတင်ခင်းသွားတဲ့အချိန်မှာပဲဟောရီဘုရားကြီးရဲ့ကနေအကြည်တိုင်ထွက်လို့ပြိဋိဘာသာကြွသွားတော်မူခဲ့ပါပြီအရှင်မြတ်ဖရာရှင်ဖရာဟောရီတပည့်တော်ရင်ဝင်မှာပွင့်ချီလာတဲ့သင်္ကန်းတပည့်ပြိဋိဘာသာရှိကြသည်နောင်တော်ဤသတ်တော်ထင်ရှားစီစဉ်ကာလတုန်းက ကိုယ်တိုင်ဟောယုံကိုယ်တိုင်ဆွမ်းခံပုံပေးခဲ့တဲ့သင်္ကန်းတပည့်ပရိက္ခာရှိပါဖြစ်ပါလေဗျာ။နောင်တော်ကြီးပြိဋိနိဗ္ဗာန်ဆံသွားပြီဗျာ။တဲ့ဒါကြောင့်တပည့်တော်ဒီခေါ်ရည်စေတော်ရွှေချောင်းတိုင်မှာသတင်းသုံးတော်မူနေတဲ့ရှင်တော်မြတ်ဗျာနဲ့တကွာနောင်တော်ကြီးရဲ့ညီငယ်အရှင်ဗျာတို့အားလုံးသိဖို့ရန်အတွက်နောင်တော်ကြီးကိုယ်တိုင်ဟောယုံ နောင်တော်ကြီးကိုယ်တိုင်ဆွမ်းခံပုံပေးခဲ့တဲ့ဒီသင်္ကန်းတပည့်ပရိက္ခာရှိပြာကိုပွင့်ခြင်းနဲ့လာရောက်လို့သတင်းစကားကိုလျှောက်ထားရခြင်းဖြစ်ပါတယ်ဗျာ။ရှင်သုဏမတိမြတ်ကသူလာရခြင်းအကြောင်းကိုတန်းစီပြီးတော့လျှောက်သူကသာတန်းစီလျှောက်နေတာပရိသတ်ကြီး။ညီရင်ဖြစ်တော်မူတဲ့အရှင်သုဏမတိကလည်းအဲ့ဒီအချိန်မှာကိလေသာကင်းတဲ့ဉာဏမတိမြတ်ဖြစ်နေပြီဆိုတော့ အတန်လေးတော်တစ်ချက်မှမတော်သို့တော်နောင်တော်ကြီးအရှင်သာရိပုတ္တရာပရိနိဗ္ဗာန်ဆံသွားပြီဆိုတဲ့စကားအရှင်ဆုံးသမတိရဲ့ရွှေနှုတ်ကမိန်လိုက်တဲ့အချိန်ကနားထောင်နေတဲ့အရှင်အာနန္ဒာကကြားတဲ့ချက်မကြားတဲ့ချက်နဲ့ပရိသတ်ကြီးခံစားချက်ပြင်းထန်နေပြီ။ငငယ်တဲ့ငါတို့ရဲ့နောင်တော်ကြီးတော်ဒီဘုရားကြီးတွေကအပြီးတိုင်းထွက်တော့ပရိနိဗ္ဗာန်ဆံသွားပြီသား ဘယ်လိုမှမချားနိုင်ဘူးညီငယ်တဲ့ညီငယ်ရွှေနှုတ်ဖြာကနေဒီစကားကိုချားရတဲ့အချိန်ဒီအတန်းချားရလို့ညီငယ်မှာခံလိုက်ရတဲ့သောကတံကြဘယ်လိုမှမခံရနိုင်တဲ့အတွက်ကြောင့်နောင်တော့ရဲ့မျက်ရည်ထိုင်ခိုင်းစီးလို့ငိုကြီးနေရပါပြီ။ပန်းနေလိုက်တာကွယ်ပြိဿရဲ့ဘယ်လောက်အထိခံစားသွားရလဲဆိုရင် တတိယတပိနဲ့ခန္ဓာကိုယ်ကြီးကိုထိန်းနိုင်ခြင်းကမစွမ်းနိုင်တဲ့အတွက်ကြောင့်အရှင်သုဏမတိရဲ့ပခုံးလေးကိုမြင်ငင်ရင်းနေတာသောကတံကြဘယ်လိုမှမခံရနိုင်လို့ရင်းရမတက်ဖြစ်သွားတဲ့ခေါရီခန္ဓာကြီးကိုငင်ငယ်ရဲ့ပခုံးလေးကိုမိပြီးတော့ထိန်ပြရစေ။ညီဒီကလည်းပြိတ္တရဲ့ဆံမြင်စီးပြီးတော့ပခုံးတက်မှာ အရှင်ဆုံးသမထေမြတ်ရဲ့ပခုံးတက်မှာမျက်ရည်တွေရွှဲနေအောင်ငိုရင်းနဲ့ပြိတ္တရဲ့ဘယ်လိုမှသတိမကပ်နိုင်ဘူး။အာယပါယဆိုင်ကြီးတငင်ငိုနေတဲ့သောတာပန်မထေရဘာရဲ့ဘောမှာကရုဏာသက်နေတဲ့အရှင်ဆုံးသမထေမြတ်ကတော့ဝန်နေခြင်းတော့မရှိဘူးဝမ်းသာခြင်းတော့မရှိဘူးတဲ့သို့တော်ပြိတ္တရဲ့ခွန်အားနေနေတဲ့အရှင်အာနန္ဒရဲ့လက်မောင်းလေးကိုဖောက်ပွားလေးဆုံးပြီးတော့တောင်းတော့ တပည့်တော်ရဲ့လာရင်ကိစ္စဖြစ်တယ်ရှင်တော်မြတ်ဖရာရဲ့ဓမ္မကိုသတင်းစကားလျှောက်ထားဖို့ရန်တပည့်တော်တို့မှတာဝန်ရှိပါသေးတယ်။ပြောင်းနောင်တော်ကြီးတတိထားပါဗျာတတိထားပါဗျာတပည့်တော်တို့ရှင်တော်မြတ်ဖရာထံမှသတင်းစကားဝင်လျှောက်ဖို့တာဝန်ရှိသေးတယ်ဗျာ။လက်မောင်းလေးကိုဖောက်ဖွားလေးဆုံးပြီးတော့အားပင်းရင်းနဲ့တတိလေးပင်းလိုက်မှပြိတ္တရဲ့အရှင်အာနန္ဒတတိလေးပြန်ကပ် ရဲ့ရည်လေးကိုသင်္ကန်းတော်လေးနဲ့သုံးပြီးတော့ဟောတယ်ညီငယ်တဲ့ညီငယ်ရဲ့လာရင်ကိစ္စဖြစ်တဲ့သတင်းစကားကိုရှင်တော်မြတ်ဘုရားကိုရှောက်သားဖို့တောင်းအောင်ကြံသေးတယ်။ဒါဆိုရင်ညီလေးရဲ့လက်ထဲမှာပွေထားတဲ့သင်္ကန်းတပိတ်တွေကိုနောင်တော့ကိုပေးနောင်တော့ကရှိကဝင်မင်းညီလေးကတော့ကဝင်ပြီးတော့ကြွလာခဲ့ပါ။
အရှင်အနန္ဒမထေရအရှင်သုံးသယင်ဝင်တွေကသင်္ကန်းတပိတ်ကိုလက်လွှဲယူပြီးတော့ခန္ဓာကိုယ်တိုင်ချက်ဝင်ခန္ဓာကိုယ်တိုင်ရဲ့အလယ်မှာသလုံးကြောင်းတော်ဓမ္မသရင်သုံးတော်မူနေတဲ့ရှင်တော်မြတ်ဘုရားရဲ့ရှိတော်မောက်ကိုရောက်တဲ့အချိန်သစ္စာဘုရားရဲ့ရှိမသင်္ကန်းတပိတ်ပရိက္ခရာ၄ပါးကိုပရိက္ခရာ၈ပါးကိုခြားပြီးတော့ ဗန္ဒီဘုံတော်မြေဟောထောင်းလင်းတောက်ပါတော်မူပါသောမြတ်စွာဘုရားဘုံတော်နေဟောထောင်းလင်းတောက်ပါတော်မူပါသည်မြတ်စွာဘုရားဩရိမဖုရားအရှင်သာရိပုတ္တရာမထေရကြီးရဲ့ညီငယ်အရှင်သာရိပုတ္တရာမထေရကြီးရဲ့အနိမာကိုလှုပ်ကျွေးတော်မူနေတဲ့ယဟန်တော်အရှင်သုံးဒမထေ ရှင်တော်မြတ်ဘုရားရဲ့ဓမ္မကိုရောက်လို့ဒီပါပြီရှင်တော်မြတ်ဘုရားအရှင်ဘုရားဟောဒီအရှင်ဘုရားရဲ့ရှိတော်မောင်မှာခြားထားတဲ့သင်္ကန်းသဘိတ်ပရိက္ခာရှိပြသည်အရှင်ဆုံးသမထေမြတ်ဧသောနာတဲ့သင်္ကန်းသဘိတ်ပရိက္ခာရှိပါဖြစ်ပါတယ်ဘုရားဗန္ဒီစိတ္တရာခုံပေါင်းခါတိသုံးလောကထောတာရှင်တော်မြတ်ဘုရား အရှင်မယားရဲ့သာတော်ကြီးတပည့်တော်တို့ရဲ့နောင်တော်ကြီးဖြစ်တော်မူတဲ့အရှင်သာရိပုတ္တရာမထေရကြီးသည်ဒီဘဝကြီးတည်းကနေအပြည့်တိုင်ထွက်လို့ပရိနိဗ္ဗာန်ဝေစားစသိလို့ခြုံငိမ့်တော်မူခဲ့ပါပြီရှင်တော်မြတ်ဖရာအရှင်မယားရဲ့ရှင်မှာခြားထားတဲ့ခေါရိသင်္ကန်းသဘိတ်ပရိက္ခာရှိပြသည် အရှင်ဘုရားရဲ့သာတော်ကြီးတပည့်တော်တို့ရဲ့အကိုကြီးဖြစ်တော်မူတဲ့အရှင်သာရိပုတ္တရာသတ္တခင်ရှားရှိတဲ့ကာလတုန်းကကိုရတော်တိုင်းဝုံယုံကိုရတော်တိုင်းဆွမ်းခံဖုံးပေးခဲ့တဲ့သင်္ကန်းတပည့်ပရိက္ခာဖြစ်ပါတယ်မြတ်စွာဘုရားနောင်တော်ကြီးပရိနိဗ္ဗာန်သံမီဆိုတဲ့စကားကိုဟောဒီပရိက္ခာရှင်ပြာကိုအရှင်ဘုရားကိုတတ်သိပြထားခြင်းနဲ့ အရှင်သုံးသမထေသာရောက်လို့သတင်းပေးနေပါတယ်မြတ်စွာဘုရားပရိသတ်အရှင်အာနန္ဒငိုရင်းမြင့်မျက်ရည်ဖြိုင်ဖြိုင်စီးဆိုက်ကြီးတငင်နဲ့ရှောင်နေတာကိုသလွန်ကြောင်ဆောင်ပေါ်ကမြတ်စွာဘုရားကတခွန်းမှပြန်မပြောဘာမှပြန်မပြောတော့လေပရိသတ်ရဲ့အခမ်းရခန့်နေတဲ့အရှင်အာနန္ဒဘာလျှောက်လဲ ဘုန်းတော်နေဟောင်းထောင်းလင်းတော်ပါတော်မူပါသောရှင်တော်မြတ်ဖေဟာဟောဒီအရှင်ဆုံးသမထေရရဲ့ရွှေနှုတ်တော်ကနေနောင်တော်ကြီးအရှင်သာရိပုတ္တရာဒီဘဝကြီးတည်းကနေအကြည့်တိုင်ကြွလို့ပရိနိဗ္ဗာန်ဆံသွားပြီဆိုတဲ့စကားကိုတပည့်တော်ကြားရတဲ့အချိန်တပည့်တော်လေးယင်းထဲမှာခံစားရတဲ့သောကတန်ကြက်ဘယ်လိုမှမခံရနိုင်တဲ့အတွက်ကြောင့် တပည့်တော်ရဲ့ခန္ဓာကိုယ်ကြီးငြိမ်းရင်းသွားတာကိုဟောဒီအရှင်ဆုံးသမထေရရဲ့ပခုံးကိုမြင်ရင်းနဲ့ထိန်ခဲ့ရပါတယ်မြတ်စွာဘုရားတပည့်တော်မခံစားနိုင်မှုဗျာတဲ့ဝန်လေးဘုဆွေးနှလုံးကြလာတဲ့နှလုံးသားကလာတဲ့သောကတန်ကြက်တက်ဆောင်လာတဲ့မျက်လုံးအင်းကကြလာတဲ့မျက်ရည်တွေဘယ်လိုမှမတိတ်နိုင်တဲ့အတွက်ကြောင့်တပည့်တော်သည် အခိုက်အတန့်လေးတော့မှလောကကြီးကိုသင်္သေးကွဲကွဲမမြင်နိုင်သည်အထိခံစားခဲ့ရပါတယ်မြတ်စွာဘုရားအရှင်ဘုရားအရှင်ဘုရားပြီးခဲ့တဲ့ဤသနေ့အတိုင်းဟောဒီယုဒယာနန္ဒယာမှာရှုပွားလို့တပည့်တော်သည်သောတာပန်အသင့်ကိုရောက်လို့နေပင်နေ냐တော်လည်းပဲနောင်တော်ရဲ့ရှင်သာရိပုတ္တရာပရိနိဗ္ဗာန်စံပြီဆိုတဲ့စကားကိုကြားရတဲ့အချိန်မှာတော့ ရှင်ဘုရားတပည့်တော်သည်အနေစာမမြဲဘူးဆိုတဲ့သဘောတရားကိုလည်းညံနေမှပြောက်နေပါတယ်ဒုက္ခခင်းလိုက်တဲ့ဆိုတဲ့သဘောတရားကြီးကိုလည်းတပည့်တော်ဘယ်လိုမှဆင်ခြင်လို့မရတော့ပါဘူးဘုရားအနတ္တငါဖြစ်ခြင်းသလိုမဖြစ်ဘူးသူဖြစ်ခြင်းတဲ့အတိုင်းဖြစ်နေတဲ့သဘောဆိုတာလည်းပဲတပည့်တော်ရဲ့ဉာဏ်မှာတော့တက်တက်ဆင်ပြောက်လို့တပည့်တော်ဘယ်လိုမှမခံစားရအောင်ကိုပြန်မှန်နေရပါတယ်မြတ်စွာဘုရား တပည့်တော်ဘယ်လိုမှမခံစားနိုင်ဘူးခရားဆိုက်ကြီးတငင်နဲ့ကိုအားရပါရဘူးပြီးတော့ရှောက်တာဒါခွန်ကြီးကပါဠိတွေကုန်ဖြတ်ကြပြီးတော့မြန်မာလိုတက်တက်ပြန်ပြောနေတယ်ခွန်ကြီးအဘိုးမပါသေးဘူးအဲ့တော့လေပရိသတ်ရဲ့ဒီမှာကြီးတော်နောင်တော်တွေဘုရားရှင်ကသံတော်ညောင်သောမောကအရှင်အနန္ဒနဲ့အရှင်သုံးသားကအောက်က
ပြောပြီးတော့အရှင်အာနန္ဒလည်းသူ့ယင်တဲ့ခန်းစားချက်တွေပေါ်သားပုံရတယ်တစ်ချက်လေးရှိုက်တန်ငင်းနဲ့အချိန်အဲ့ဒီအချိန်ညမှာအရှင်တော်မြတ်ဘုရားကရွှေနှုတ်တော်ကနန်းထက်တယ်ဟဲ့ငင်းငယ်မင်းဘာဖြစ်နေတာလဲမိကုန်နေပြီလေဘယ်နဲ့အခုချိန်မှာအရှင်အာနန္ဒဘာဖြစ်နေလဲငိုနေလေမလာပါတပီတော့အာရပါရအနေငိုနေပါလေမြတ်စွာဘုရားအော်ညီလေးငိုနေတာဟု ဘုမန်တော်ဖျားမတိဘူးလားတိပေမဲ့ပရိသတ်ဒီအချိန်မှာအရှင်အာနန္ဒကိုဒီလိုခနဲ့တက်တဲ့စကားနဲ့မမေးလို့ရှင်တတိမရကြောက်ပရိသတ်ညီလေးငိုနေတာဆိုဖျားထက်မိတယ်မင်းဘာဖြစ်လို့ငိုနေတာလဲပရိသတ်အရှင်အာနန္ဒဘာဖြစ်လို့ငိုနေတာမလာပါဗျာအရှင်သုံးနာမထေရွှေလုံးကနေ နောင်တော်ရဲ့စင်တော်တွေဗုဒ္ဓဓီလောကကြီးတွေကအပြည့်တိုင်ကြွားသွားပြီဆိုတဲ့စကားကိုကြားရတဲ့အတွက်ကြောင့်ယင်ထဲမှာခံစားရတဲ့သောကတံချက်ဘယ်လိုမှမခံရနိုင်တဲ့အတွက်ကြောင့်တပည့်တော်ငိုနေရပါတယ်မြတ်စွာဘုရားပရိသတ်သောကတံချက်ကိုခံနိုင်သလားဒီနေရာမှာပရိသတ်ခေါင်းကြီးတို့ကသဘောပေါက်ပြီလားခဲ့ အရှင်အာနန္ဒမြတ်ကြီးခြိုင်ခြိုင်စီးလို့ငိုကြီးရသလိုပဲပဘုံမျိုးမှာရှိတဲ့တပည့်ယံနေတပည့်လူတွေတပည့်သီလရှင်တွေတခြားတခြားမြို့ရာမှာရှိတဲ့တပည့်တွေအားလုံးနဲ့သို့သော်ဤနှစ်ပါးကြံကြံဖမ်းမှာနိုင်20ချားလေးပါဘဝတွေကနေနှစ်ပါးလုံးကြွသွားပြီဆိုစကားကိုကြားရတဲ့အချိန်ပရိသတ်သောကတံချက်ဖြည့်ရပါမလားဖြည့်ပါဗျာလွယ်ပါမလား အဲ့ဘုမောဒီတရားကိုပြန်ပြောဟောတာပြောမြတ်စွာဘုရားအဲ့ဒီမှာမင်းဟောမင်းကမင်းနောင်တော်ကြီးအရှင်သာရိပုတ္တရာပရိနိဗ္ဗာန်စံတဲ့စကားကြားလို့ငိုနေတာပေါ့မှန်လားပါဗျာပြောဖျားမင်းဟုတ်ပြီဒါဆိုရင်ငါဖျားမင်းကိုမေးအောင်မယ်ကွာတဲ့မင်းနောင်တော်ကြီးအရှင်သာရိပုတ္တရာကပရိနိဗ္ဗာန်မစံငင်တော့ငါမင်းစီကနေပြီးတော့မင်းကျင့်ထားတဲ့သီလအကျင့် သမာဓိအကျင့်ပညာအကျင့်ဝိမုတ်တိဆိုတဲ့လွတ်မြောက်ကြောင်းအကျင့်ဝိမုတ်တိဉာဏထသနာလို့ခေါ်တဲ့လွတ်မြောက်ကြောင်းဉာဏ်လေးကိုတခုကိုငါယူသွားပြီးတော့ပြန်မပြီးပဲပရိနိဗ္ဗာန်ဆံသွားလို့မင်းနှမျောလို့ငိုနေတာလားသဘာဝတရားတိုင်းသဘောပေါက်လားမင်းစီကတခုကိုငါယူသွားပြီးတော့ပြန်မပြီးပဲပရိနိဗ္ဗာန်ဆံသွားလို့ မင်းဘယ်တော့မှပြန်မရတော့နိုင်ပြန်မရနိုင်တော့ဘူးဆိုနှမျောလို့ငိုနေတာလားခေပရိသတ်ဒီလောကကြီးတွေကနေပုဂ္ဂိုလ်တယောက်သိခွဲခွဲလို့ထွက်သွားရင်တခုခုကိုယူသွားလို့ရတာဒီမယားဘူးဆိုတဲ့သဘောတရားကိုမြတ်စွာဘုရားရောက်သိလားမသိလားသိပါပါဘုရားအရှင်အာနန္ဒာဘုသောမြတ်စွာဘုရားမင်းနဲ့မိကုန်သည်တိနေတဲ့လူကိုမင်းတဲ့မိကုန်မျိုးလားမတိတဲ့လူကိုမင်းတဲ့မိကုန် ဒီပရိသတ်တိတော်လည်းပဲဘာဖြစ်နေလဲတတိလွတ်မနေဘူးလားဘုရားကျုံလာတဲ့သိခွေခွေကြီးရဲ့သောတာဌာန်ချက်ကြောက်ရမကောင်းလားဘုသောပရိသတ်ဘုရားခနဲ့တဲ့နဲ့မေးလိုက်တာကိုတိတဲ့အရှင်အာနန္ဒမလဘဗျာတပည့်တော်မှားပါတယ်လို့မရှိဘူးရှင်ဘုရားဟောဒီလောကကြီးတွေကအရှင်ဘုရားရဲ့သားတော်ကြီး တပည့်တော်တို့ရဲ့နောင်တော်ကြီးဖြစ်တော်မူတဲ့အရှင်သာရိပုတ္တရာမထေရကြီးထွက်သွားတဲ့အချိန်မှာတပည့်တော်အာနန္ဒရဲ့ဌာနနဲ့ဘာတစ်ခုမှယူသွားတာမရှိသလိုသဇုံတရားသောပုဂ္ဂိုလ်ရဲ့ဌာနနဲ့ပဲဘာတစ်ခုမှမယူသွားခဲ့ပါဘူးမြတ်စွာဘုရားအရှင်ဘုရားတပည့်တော်အာနန္ဒာသည်နောင်တော်ကြီးရဲ့ဌာနဘာတစ်ခုမှပါမသွားတော်လည်းပဲ နောင်တော်ကြီးနဲ့နောက်ထပ်ဘယ်တော့မှမတွေ့ရတော့ဘူးဆိုတဲ့ယင်ထဲမှာခံစားရတဲ့ခံစားချက်သည်နောင်တော်ကြီးနဲ့အတူနေအတူသွားအတူလာစဉ်ကာလတုန်းကနောင်တော်ကြီးရဲ့ကြီးမားတဲ့မေတ္တာတရားတွေကိုပြန်လဲတွေးလိုက်တိုင်းပါဖြင့်ဘယ်လိုမှဆွေးမမြည်အောင်ကိုတပည့်တော်ငိုရပါတယ်မြတ်စွာဘုရားအရှင်ဘုရားတဲ့ အရှင်ဘုရားရဲ့သာသနာတော်မြတ်ကြီးကိုပြန်ပြီးတော့ကြည့်မယ်ဆိုရင်အရှင်ဘုရားပြည့်ရင်ပြည့်တပည့်တော်တို့ရဲ့နောင်တော်ကြီးသည်ဒုတိယဘုရားဆွေလည်းတပည့်တော်တို့အတွက်ဒုတိယဘုရားရှင်ကြီးပါဗျာ
တပည့်တော်တို့ရဲ့အကိုကြီးအဖရာဆိုတဲ့အတိုင်းဒုတိယဖခင်ကြီးဆိုရင်ဒုတိယဖခင်ကြီးဖြစ်ပါတယ်မြတ်စွာဘုရားအရှင်ဘုရားအကိုကြီးတပါးနေရာမှာထားရမယ်ဆိုရင်လည်းပဲတပည့်တော်တို့သွားမှာတွေးမှာတော့သာမစပ်ပြီမယ်တပည့်တော်တို့ရဲ့အကိုကြီးတပါးဖြစ်ပါတယ်မြတ်စွာဘုရားအရှင်ဘုရားဒါကြောင့် ခေါ်ရပါဝါကြီးတဲ့ကနောင်တော်ကြီးအပြည့်တိုင်ကြွားသွားခြင်းသည်တပည့်တော်နှလုံးသားထဲမှာနှမြောရတာဖြင့်ငါတို့ရဲ့ဒုတိယဖခင်ရှင်ငါတို့ရဲ့ဒုတိယဖခင်ငါတို့ရဲ့အကိုကြီးတယောက်ဖေတော်မှာပြန်မလာနိုင်တဲ့လမ်းကိုကြွားမြန်းလို့သွားပြီးလို့ခံစားရပါတယ်မြတ်စွာဘုရားတပည့်တော်တို့အတွက်ဒုတိယဖခင်မှာဖခင်ပြိတိုင်ပါတယ်လေ ကဲမရိနိုင်ဒုတိယဖခင်ကြီးတဲ့မပြီးသေးဘူးသူကအရှင်ဘုရားတဲ့အရှင်ဘုရားရဲ့သာသနာမှာတပည့်တော်ပြီးနိုင်တဲ့ဂုဏ်တော်များသည့်အကြောင်းမဲ့မဟုတ်ပါဘူးနောင်တော်ဤတဲ့တပည့်တော်တို့သတ်တော်ထင်ရှားသူနေခွင့်ရစေကာလတုန်းကအရှင်ဘုရားတပည့်တော်တို့ကိုဩဝါဒတရားတွေနဲ့မိန့်ကြားပါလို့တောင်းလိုက်တိုင်းပါလေနေပူတယ်မိုးရွာတယ်ပါကြောင်းပြကြမှာလည်းမရှိပါဘုရား ပင်မနဲ့ချမ်းသာတယ်လေပါကြောင်းပြကြမှာမဖြစ်ပါဘုရားတပည့်တော်တို့ရဲ့ပေါ်မှာသာအရင်လိုညီအလေးလိုမေတ္တာကြီးမှာစွာနဲ့ဩဝါဒတရားတွေကိုအချိန်မရွေးပြီးတော့မူခဲ့တဲ့အနောင်တော်ကြီးပါဘုရားအားကြောင့်အရှင်ဘုရားတဲ့နောင်တော်ကြီးသတ်တော်ထင်ရှားရှိစဉ်ကာလတုန်းကအချိန်မရွေးတရားဟောပြီးခဲ့တဲ့ဓမ္မနုခစိတ္တသည် တပည့်တော်အတွက်ဘယ်လိုပင်ဝေးကွာသွားတော့လည်းပဲမိမရနိုင်တဲ့လွန်စရာတစ်ခုပါပဲဖရာတပည့်တော်တို့အတွက်ရှင်ဖရာပြင်အကြီးမားဆုံးမေတ္တာကရုဏာပိုင်ရှင်ကြီးပါဖရာတဲ့အချိန်မရွေးတရားဟောပေးခဲ့တဲ့နောင်တော်ကြီးရဲ့တရားလမ်းကြောင်းပေါ်မှာတပည့်တော်တို့စနစ်တကျသေချာလိုင်းနာကျင့်သုံးလိုက်တော့လည်းပဲနောင်တော်ကြီးရဲ့ဩဇာကုန်မြောက်လာတဲ့ဓမ္မရဲ့သဘောတရားတွေ နောင်တော်ကြီးပြည့်တဲ့နိနအတိုင်းရှင်းလိုက်လို့ချမ်းသာဝင်ရခဲ့တဲ့ဓမ္မဘောဂဆိုတဲ့တရားရဲ့ချမ်းသာတွေတပည့်တော်အာနန္ဒာနဲ့တကွညီငယ်များစွာခံယူခဲ့ရပါတယ်မြတ်စွာဘုရားအရှင်ဘုရားအားဒါကြောင့်တပည့်တော်သည်နောင်တော်ကြီးနဲ့ပြည့်ခွင့်ခွဲသွားရတဲ့အချိန်မှာနောက်တစ်ပြားမရနိုင်တော့တဲ့ညောင်တော်ကြီးရဲ့အချိန်မရွေးတရားဟောပြတဲ့ဓမ္မနုခစိတ်တ နောင်တော်ကြီးခေါ်ကြခဲ့တဲ့တရားတွေရဲ့ဩဇာကုန်မြောက်တဲ့ဓမ္မသာနောင်တော်ကြီးပြီးခဲ့တဲ့နိလန်တိုင်းကျင့်ကြံခဲ့လို့လက်တွေချမ်းသာခဲ့တဲ့ဓမ္မဘောကားများသည်ဘယ်လိုမှတွေးလို့မပြောက်ဆွေးလို့မပြေနိုင်အောင်ခံစားလို့မူရပါတယ်မြတ်စွာဘုရားတပည့်တော်ရူပကာယယုတ်ကလက်တော်ကြီးကိုနှမျောလို့မဟုတ်ဘူးဗျာတဲ့ တပည့်တော်တို့အတွက်အချိန်မရွေးတရားဟောပေးတဲ့နောင်တော်ကြီးစီကမေတ္တာဓမ္မနုခစိတ်ထအချိန်မရွေးဟောပေးတဲ့ဓမ္မသာလို့ခေါ်တဲ့ဩဇာကိုမြောက်တဲ့တရားတွေနောင်တော်ကြီးပေးတဲ့နတ်စင်နဲ့ဘဝထဲမှာကျင့်လို့လက်တွေ့ချမ်းသာခွင့်ရတဲ့ဓမ္မချမ်းသာများသည့်နောက်ထပ်မရနိုင်တော့ဘူးဆိုတာတပည့်တော်တွေးလိုက်တိုင်းဘယ်လိုမှဆွေးလို့မပြေဘူးဗျာကဲပရိသတ်ရေ တင်းဒီတော့ဘုန်းကြီးကကိုချင်းစာပါလေဘုန်းကြီးကိုယ်တိုင်ပဲလမ်းမှာတွေ့ခဲ့တယ်ကိုဘဝကြောင်းနိုင်ဘုန်းကြီးဖြစ်လို့မှတနေ့ကျော်ဘဝတော်မှာဘာမှမစတဲ့အချိန်မှာဘုန်းကြီးရဲ့ငယ်ဆရာပြန်တော်မူသွားတာမရှိတော့ဘူးဘုန်းကြီးကိုယ်တိုင်ပဲရှာကြပါပါဝတ်တော်ကားလေးနဲ့ရှိတဲ့ပတ်စံလေးသုံးလေးသိန်းနဲ့တော့မှသွားပြီးတော့တင်းကျော်ခဲ့ရတာဘယ်တော့တွေးနိုင်လဲအပလီငါဒီအချိန်နေမြန်ငါဆရ
ဟောဒီတော့ခေါင်းကြီးကတွေးပါတယ်အရှင်အာနန္ဒမထေရမြတ်အရှင်သာရိပုတ္တရာမရှိတော်ဘူးဆိုတဲ့ခံစားချက်မျိုးအဲ့ဒါကမှပရိသတ်ရေတကယ်တွေးကျင်တော်သေးတယ်လို့ပြောရအောင်ပဲတို့ဒုက္ခရမတွေကြံနေတဲ့တပည့်တွေကခေါင်းကြီးကကိုကျင်းစာပါတယ်ဟောတမီးကပဲဟောအဖို့မြတ်တဲ့မာလီတဲ့ခေါင်းကြီးတော့တကယ်ရင်လည်းပါခေါင်းကြီးစီလားတယ်ဆိုတော့ဘုရားကြီးကတပည့်တွေပဲသူတို့ပြောပြတယ် ရောပရိသတ်ရေဟိုမှာကအရှင်သာရိပုတ္တရာတပါးပဲကြွသွားတာဒီမှာကဩပရိသတ်ရေသတ္တဝါ 96 နဲ့ 86 နဲ့
တကယ်အားလုံးသောတပည့်ယဟန်နေတပည့်လူတွေရဲ့ငယ်မျိုးစစ်စစ်တကယ်ပရိယတိခုံပฏิပတ်တိခုံသီလသမာဓိပညာခုံပေါင်းများစွာနဲ့ပြည့်စုံမှုတော့ပြည့်စုံတော်မူတဲ့မထေရကြီးနှစ်ပါးနိုင်20အတွင်းမှာရှင်းတော့လွန်တော်မူတဲ့ဆိုမှတော့ပရိသတ်ရေခေါရီတကားတော်မှာဒီတပည့်တွေဘလောင်းပဲတရားကပ်ပါတယ်ပြောပြောဝန်နေခြင်းဆိုတဲ့မျက်ရည်မကြမဲနဲ့နေပါလား ပြိတ္တိအရှင်အာနန္ဒသောတာပန်မထေရကတောင်မှအရှိုက်ကိုတစ်ချက်ထိလိုက်သလိုခံရတဲ့အချိန်မှာတတိတိအကုန်ကင်းအနိစ္စဒုက္ခအနတ္တဘာမှမဆင်းရဲနဲ့တော့တတိလွတ်သွားတယ်ဆိုရင်ဒီတပည့်တွေလည်းယဉ်ထဲမှာကုလောင်မှာပဲမို့လားအဲဘုံမတွေးပါတယ်ဩဘာပဲပြောပြောဒါတော့ကိုကိုသူသူပုထုဇဉ်နေပယ်မှာခံစားချက်ကတော့ကြုံပါပဲပြောလေ အရှင်အာနန္ဒမထေရကသူဘာကြောင့်ငိုရတယ်ဆိုရှောင်းလိုက်တဲ့အခါမှာဒုပိဋကနဲ့ငိုခြင်းရဲ့တောင်းမှာအကြောင်းပြချက်လေးတော့ရှိဖို့မလိုဘူးလားရှင်ဘုရားတပည့်တော်သည်နောင်တော်ကြီးရဲ့အချိန်မရွေးတရားဟောပြီးတဲ့ဓမ္မနုခစိတ်ဓာတ်ကိုနွမ်းနေတာပါနောင်တော်ကြီးဟောကြားခဲ့တဲ့တရားတွေမှာဩဇာကိုမြောက်လိုက်တဲ့အတွက်ကြောင့်ဓမ္မဩဇာကိုမှန်လို့နွမ်းနေတာပါ နောင်တော်ကြီးဟောကြားတဲ့လမ်းကြောင်းတိုင်းတကယ်လက်တွေ့ကျင့်သုံးတဲ့အချိန်တကယ်တရားရဲ့အေးချမ်းတဲ့ချမ်းသာကိုခံစားရရတဲ့ဓမ္မသုခဓမ္မဘောဂကိုတန်တားလို့ငိုရတာပါဒီလိုငိုခြင်းဖြစ်ဖို့မလိုဘူးလားဟုတ်ပါရှင်သေးတာခံစားချက်ကိုပောက်ွက်တဲ့လက်ငိုချလိုက်သို့တော်ပြိတ္တိကိုငိုတဲ့ငိုခြင်းသည် တို့ဆရာတော်ဘုရားရဲ့အချိန်မရွေးတရားဟောပေးတဲ့ဓမ္မနုကစိတ္တဆိုတာရှာတတ်ဖို့လိုပါတယ်တို့ဆရာတော်ဘုရားရဲ့နှစ်ပါးဟောကြားခဲ့တဲ့တရားမှာဖြင့်ဩဇာဂုဏ်တွေမြောက်လာတဲ့ဓမ္မဩဇာကိုတရိယာနေတတ်ဖို့လိုပါတယ်တို့ဆရာဘုရားရဲ့ဟောကြားတဲ့လမ်းကြောင်းအတိုင်းလက်တွေ့လိုက်နာကျင့်သုံးတော်လဲစိတ်ဉာဏ်ချမ်းသာတယ် ဟောဒီချမ်းသာတွေကိုတန်တားပြီးတော့ငိုကြမယ်ဆိုရင်ပရိသတ်ရဲ့အရှင်အာနန္ဒရဲ့ငိုခြင်းမျိုးပါပဲဘုလိုမရပါဘူးပရိသတ်ရဲ့အရှင်အာနန္ဒကတလုံးမခံလို့ပဲပြန်ပြောပြီးတော့ရှောက်နေတော့လေမြတ်စွာဘုရားကသဘောပေါက်တယ်ဩငါညီလေးတော်တော်ပင်ပန်းကြီးစွာခံစားနေရပြီလူလိုပြောရင်လွတ်ပေးထားတယ်ကဲမိငင်နဲ့ရှိရာတွေပောက်ကွဲလိုက်စမ်းကွာဆိုပြီးတော့လွတ်ပေးထားတဲ့သဘောပဲ ဟုတ်လားဒါကြောင့်ဘုံဘုံတော့ကလည်းငိုပါလှုပ်ပေးထားပါတယ်သို့တော့ယက်စွာဘုရားအဲ့ဒီမှာပြန်ပြီးတော့မိမ့်ပြီဘုရားမိမ့်တဲ့ဒီစကားလေးတော့လှုပ်ပေးတာအရှင်အာနန္ဒာကိုဘုရားမိမ့်တဲ့စကားအတိုင်းမင်းစိမကိုရင်ဆိုတော့ဘုရားကလည်းဆရာတော်ကလည်းဟောဒီမှာဆောဘုရားကြီးနှစ်ပါးရဲ့တပည့်ယဟန်နေသီလရှင်နေလူတွေကိုတဆင့်ဖောက်တဲ့ခြားနေတယ်လို့ပဲအောက်မိပါကြောင့်ယက်စွာဘုရား ပင်မကြီးစွာနဲ့ဆိုင်ဤတငင်ငိုနေတဲ့အရှင်အာနန္ဒရဲ့စကားကိုဆွံ့အောင်သာတော်ပြီးတော့အရှင်အာနန္ဒမထေရအတန်လေးတိတ်ခဏနေတဲ့အချိန်မှာပဲအာနန္ဒဘုရားရဲ့ထံတော်ပါ၌ခါစားလိမ္မာညီဝါအာနန္ဒအတန်ကြီးလေးပြတ်သားစွာနဲ့ဘုရားဒီတခါတော့မိမ့်မီခေါ်ပြီးဆိုတော့လေ ရသောဘုရားရဲ့အတန်ကကြင်ကြင်လေးနဲ့ပြက်ပြက်သားသားလေးနဲ့ခေါ်လာရောအရှင်အာနန္ဒဘတ်ဆိုတတိကပြီးတော့ပရိသေရေမြေကြီးလေးကြပြားကြီးအားတို့အလုံးလေးကြပြားကြီးအားကြီးရသောဘုရားကိုမောပြီးတော့ဖူးတဲ့အချိန်ညီတော်နောင်တော်နှစ်ပတ်ပလင်ပေါ်နဲ့ပလင်အောင်မျက်နှာချင်းဆုံရခြင်းမှာဖြစ်ရှင်တော်မြတ်ဘုရားကမိန်ကြားလိုက်ပါပြီအာနန္ဒငါဘုရားရဲ့ထံတော်ဝါ၌ခါစားနေမှာညီဝါအာနန္ဒညီငယ်တဲ့ ဟောဒီလောကကြီးထဲမှာမင်းတို့တွေတယောက်နဲ့တယောက်တွေ့ကြုံလို့ဆုံနေကြပါတယ်။သာမီးသာဘဖြစ်နေကြုံရင်ကြုံမယ်ညီကိုမောင်နှမဖြစ်နေကြုံရင်ကြုံမယ်။သတိခင်ဖို့ဖြစ်နေကြုံရင်ကြုံမယ်ဆရာတပည့်ဖြစ်နေကြုံရင်ကြုံမယ်။မိတ်ဆွေတကယ်ချင်းဖြစ်နေကြုံရင်ကြုံမယ်။ဘယ်လိုကြုံဘယ်လိုဆုံလာပြီးတော့မှဘလောင်းပဲချစ်ကြပါစေခွာတဲ့။ချစ်သားတဲ့ ချစ်သမ्या အရာအလုံးဒီနဲ့ပဲနောက်ဆုံးတော့လံခွေရမှာပါပဲဒါကြောင့်မင်းတို့ဒီဘလောက်ပင်ချစ်လို့ဘလောက်ပင်မြတ်နိုးလို့ဘလောက်ပင်တွေ့တာတန်ဖိုးတွေဖားကြပါစေတနေ့နေ့တစ်ချိန်ချင်းမင်းတို့ရဲ့ချစ်ခြင်းနောက်မှာဖြင့်ရှင်ဝဲဆိုတာလဲကွဲရင်ကွဲလိမ့်မယ်သီခွဲဆိုတာလဲကွဲရင်ကွဲလိမ့်မယ်ညီငယ်တဲ့သီပြီးသွားရင်တော့မှ
tu kudo ka agudo ka dai tu bong ko bong ye lo bong kwe so ra le kwe o ma ba be tui la de bwa ma bong yi lo chit chin mong yin pyong yin me yin ni ne bwa yi de ma pyo ma ni mu da ba law me mong ya ba si ba law me chin ja ba si yi go bong na ma ne chong chong sani kin mo phin ne chong chong ta mi ta ba phin ne chong chong เสียระเบ้ขึ้นเนี่ยเว้ยจုံญาบาสิจုံซုံลาตะเหมียปกโกรีดิตะนี่บาขึ้นเมก้วยมาเป็นရှင်ก้วยก้วยเย็นก้วยเมตีก้วยก้วยเย็นก้วยเมตีปี้ดาเรามาส่งเงินลงยาดีล่ะอมลิตุบงกุบงพงก้วยสรแล้วเลยก้วยอุ้มมาเป็นเนี่ยบาพะยาดีเตียรี่โกเมโกหนีไหนฮ้อไปนี่เด้นี่อ๋อพะยากุมาฮ้อล่ะ ยัสวาพะยาชวนนุฏฐกะพัดเด็ดเตียะแล้งโกจันเนี่ยหลูนี่นัดนี่นาเจมานายะมั้ยอศีอานันดะอกงต้องนิพพานนายะเลยพี่รอนาพะยากะดีไตฮ้อดาเดเตียะนี่ชิชิเนี่ยเมดีกะนี้เมหนองดอยีเนี่ยก้วยยะดาตีก้วยคว้ยยะเลยสู่อังงมะติเนี่ยอ๋อผิดนี่ล่ะเมก้วยเนี่ยงาพะยาฮ้อเดเตียะนี่เปลี่ยนปี้ดออ้อมเมไล่ซ้ํามาเกเปรไนเสียรอพะยาอี้โหไม่จริงโหล่ะตะบ่มะทาอ๋อล่ะ ตะเคเนธรรมมาบ่ปริไตยตาธนามาเนาะดาพุ่นนี่อ่ะดีเนี่ยมาฮ้อลงเพิ่นน่ะบ่ดีโลปริยัติสาเปเนี่ยตาละสติริบอระเนาะสรบะยายนี่คิดกะดาบ่รู้เปล่ามะเนี่ยโหคิดกะสรบะยายนี่คิดกะตามิเว้ยโหใต้ขึ้นจี้ดาบ่อะเทมะจี้ได้คิดกะเนาะตาละสติริบอระธรรมสิยะเว้ยโหนับ้าลงยะแก่ดาเนาะยะแก่ได้เว้ยรู้กုံลงอ่ะนี่ดีกะนี้ปริไตยลาไล่ดาနိုင်ငံတော်อ่ะปี้ได้เว้ยดิโซยเนาะไม่เปล่าดอกบ่อมะยายนี่ ပြောနေတာကသီလကုံသမာဓိကုံပညာကုံဘာမှပြောစရာမရှိအောင်နောက်ဆုံးပရိသတ်ကြီးထေကုံဝါကုံတတ်တော်ရှိခုံတော်မှာဆက်ဆံပမဆောဘုရားကြီးတပါးဘဝတိကနေအကြီးတိုင်ဖိတ်ထွက်သွားတဲ့အတွက်နှမျောကြမှာပဲဆုံးမကြမှာပဲသို့တော်ပရိသတ်ကြီးဘလောက်ချစ်ချစ်ဘလောက်မြတ်လို့မြတ်လို့ဘလောက်ဆုံးမဆုံးမတနည်းတော့မဖြစ်ပါဘူးခွေမပရိသတ်ကြီး ရှင်ွယ်ဆိုတာလည်းရှိတယ်သေွယ်ဆိုတာလည်းရှိတယ်သေပြီးတော့လည်းဘုံွယ်ဆိုတာရှိတယ်ဘုန်းကြီးတို့ကဖင်ရတဲ့အချိန်ကျမှသေပြီးဆိုမှပဲမျက်ရည်ကြကြတာတကယ်တမ်းကတော့ပရိသတ်ကြီးမသေခင်ကဘဝတစ်ခုကိုကြီးလိုက်တာအမေရမွေးတယ်ဗျာကဲသူများအကြောင်းမပြောပါဘုန်းကြီးတို့ညီကောင်မောင်နှမအခုခုနှစ်ယောက်ရှိတယ်အော်အမကြီးနဲ့ညီမငယ်ဆုံးကရွာမှာညီငယ်လည်းမလေးကြပြန်လာပြီးတော့အခုရွာမှာနောက်ညီငယ်
ကျွန်တော်တို့ဘုရားရှင်ရဲ့မိသားစုတော်မှာတမျိုးတရားနဲ့ကွဲလိုက်တာအခုမိသားစုခုနှစ်ယောက်အမေရောက်နေတာရှင်းရောက်အဘေမရှိတော့ပြိဿာကြီးတရားတမျိုးစီပဲအတူနေရတာကွဲနေရတာဒီတိုင်းပါပဲခေါရီဘဘုမဝေးကြပဲပြိဿာကြီးတရားတမျိုးဒီပါမှာရောက်နေတဲ့ညီကောင်မောင်နှမသာသမီးရှင်လေးမြေ ที่เดบวชชินีก็หลุดจาอยู่ไงตะชาနိုင်ငံนี่มาเลยย่องยินย่องนี้มั้ยไม่ใช่ไหนมั้งล่ะเปยไตมติสีตอนเนี่ยရှင်กวินสุดาก้วยแก่โลบุญญีโลที่ตติเตเนี่ยละล่อเพียงเซมโมสีมังโกเกียะเดญญะยีดิโมตกาเคมังโกเกียะเดญญะยีดิบุฑายุงเนี่ยลีไส้มาจ่าแก่เดญญะยีดิญองญาสอไม่ใช่แก่มั้งล่ะใช่แก่ดิတော့บุญญีโลပြောจินน่ะไอ้ห่าเว้ย อาศีอานันดมติญญะကိုဘုရားတတိပေးလိုက်တဲ့စကားလေးခြေသားတဲ့ဟောရင်လောကကြီးထဲမှာမင်းတို့ဘယ်ဘုံဘယ်မျိုးမျိုးနဲ့တွေ့ကြဆုံညာပါစေတွေ့ကြုံလာသမျှပုဂ္ဂိုလ်တတ္တဝါတိုင်းဒီတနေ့သောအခါမှာဖြင့်ရှင်ခွေးခွေရင်ခွေးမယ်တေခွေးခွေးရင်ခွေးမယ်စီပြီးတဲ့နောက်ပိုင်းတော့မှာဘုံကွင်းဆိုတာခွေးအောင်မယ်မပြန်မင်းတို့ဒီတရားတွေအမြင်လားဟောခဲ့တာပဲသို့တော့ ခွဲခွာခြင်းဆိုတာသိပေမဲ့မင်းကဟာငါသာလီဘုရားကိုကြီးမတရားဘူးဘုရားမလေးထိုးသာသနာမှာတန်ဖိုးကြီးတဲ့မထေရီသိလို့မဖြစ်သေးဘူးဆိုပြီးတော့ဆိုအတင်းဆုတ်ကန်ရင်တာကိုတဲ့ရပါမလားခွင့်အဲ့မှာဘုရားတော့တခုံပြောတယ်ငင်ငယ်တဲ့ဟောဒီလောကကြီးထဲမှာဖြစ်နေတဲ့သဘောတရားကိုမဖြစ်ဖို့ရန်ပျက်စီးနေတဲ့သဘောတရားကိုမပျက်စီးဖို့ရန်ကြီးပွားနေတဲ့သဘောတရားကိုမကြီးပွားဖို့ရန် ဆိုယုံနေတဲ့သဘောတရားကိုမဆိုယုံဖို့ယံမင်းမပြောနဲ့အရှင်သာရိပုတ္တရာမှာပြောနေဟောဒီငါဖျားတည်ပင်တာလို့မရတဲ့အရာတွေပါဒုတိယစကားလေး
ဖြစ်နေတဲ့သဘောကိုလေကောင်းတာပဲဖြစ်ဖြစ်ဆိုးတာပဲဖြစ်ဖြစ်မဖြစ်ဖို့တားလို့မရဘူးလေရသလားပြည့်စည်နေတဲ့သဘောကိုတည်ခြင်းဆိုတဲ့သဘောကိုဟာမင်းပဲဖြစ်ဖြစ်ငါပဲဖြစ်ဖြစ်ဘယ်လောက်ကြိုက်ကြိုက်မကြိုက်ကြိုက်မပြည့်စည်ပါနဲ့လို့တားလို့မရဘူးလေရသလားဒီတိုင်းပဲပြိတ္တရေလောကကြီးမှာမကောင်းတာတွေကြီးပွားနေတာရောမရှိဘူးလားကောင်းတာတွေရော ကောင်းကောင်းမကောင်းကောင်းကြီးပွားနေတဲ့အရာကိုမကြီးပွားဖို့ရန်ကောင်းကောင်းမကောင်းကောင်းဆုပ်ယုပ်နေတဲ့အရာကိုမဆုပ်ယုပ်ဖို့ရန်ဆိုရင်မင်းတို့မပြောနဲ့ဟောဒီတကောတော်အနန္တငါဖျားပြီးပင်နဲ့တားလို့မရဘူးကွယ်မင်းနှလုံးသားထဲမှာမင်းရဲ့နောင်တော်ကြီးကိုဘယ်လောက်မင်းမသိဖို့ရန်ဆန္ဒတွေပြင်းပြပါစေတည်ခြင်းတရားဆိုတဲ့ပြည့်စည်ခြင်းတရားသဘောတရားကိုမင်းမပြောနဲ့ငါဖျားလည်းပဲတောင်းတလို့မရနိုင်
ဒီရင်တရားနဲ့ပြည့်စည်မဲ့အရာကိုမပြည့်စည်စေခြင်းလို့ငိုကြတာပဲမို့လားကဲအခုများသရောဘုရားရပြုံးဆိုအတ္တပြရှင်လာမယ်ဆိုရင်ဘိုးမလားအဲ့ဒါဘာပြန်ဖြစ်လဲဘိုးတော့ငိုမယ်သူတော်ပရိသတ်ဝမ်းနေလို့ငိုမှလည်းဝမ်းတာလို့မလားအမလီဇေယျတော်ဘုရားပြန်ကြွလိုက်ဝမ်းတာလိုက်တာဗျာဟာလားငိုမှာပဲပြောချင်တာကပရိသတ်ငါဘုရားဒီပဲတားလို့မရနိုင်တဲ့အရာများဒီ ဖြစ်နေတဲ့သဘောတရားကိုမကြည့်ပါဘူးယံဆုတ်ယုံနေတဲ့သဘောတရားကိုမဆုတ်ယုံဘူးယံငါဘုရားဒီဝင်တားလို့မရနိုင်တဲ့အရာတွေဖြစ်ပါလေပွဲပြောခြင်းသာရိပုတ္တရာရဲ့သောကထံချက်ကြောင့်ပူနောင်နေတဲ့အရှင်အာနန္ဒာလေးနည်းနည်းလေးတော့ညလုံးလေးကျုပ်ပြီးတော့ဘုရားကိုကြည်နာဒီတော့မှမြတ်စွာဘုရားပြိဿိုင်နံပါတ်3မိနစ်မိန်ကုန်လေး ငင်းတဲ့ငါဘုရားမင်းကိုဥပမာပေးမယ်ဟောရင်လောကကြီးထဲမှာယဟန်ပရိသတ်တွေလူပရိသတ်တွေဘိက္ခုနီပရိသတ်တွေဘိက္ခုနီမပရိသတ်တွေလို့ပရိသတ်၄ပါးနဲ့အလုံးကိုစီပင်ပြန့်ပွားနေတဲ့ငါဘုရားရဲ့သာသနာကြီးဒီဘာနဲ့တူးတယ်လဲဆိုရင်ဖြင့်ခမ္မငါဗျာနဲ့ပြည့်စုံနေတဲ့တိပ္ပိကြီးလိုပဲကွယ်ဘိက္ခုနီဘာနဲ့ပြည့် ခမ္မငါးပြားနဲ့ပြည့်စုံတဲ့သစ်ပင်ကြီးတွေဒုပရိသရင်ဘိုးလားမလာဘူးလားမလီပင်စည်းသာသာလေးအခုဘုန်းကြီးတို့ဘုန်းကြီးတို့ဗုဒ္ဓဂယာမှာပြန်နေမှာဘောရိမင်းအဲ့လိုပဲခမ္မငါးပြားပဲပင်စည်းရလေကြီးအဲ့ပင်စည်းရနဲ့ထွက်နေတဲ့ခမ္မကြီးတွေကတခြားအပင်တော်ရှိတယ်ဟာခမ္မကြီးငါးပြားများထွက်နေသစ်ပင်ကြီးဝိုင်းပြီးတော့မလာဘူးလားဘုန်းကြီးတို့မြန်မာနိုင်ငံမှာဆိုရင်ဘုန်းကြီးတို့ငငယ်ကဘု
ခန္ဓာငါးပါးနဲ့ပြည့်စုံနေတဲ့သစ်ပင်ကြီးတပင်တွေကတန်ဖိုးကြီးတဲ့တန်ဖိုးမပြတ်နိုင်တဲ့ခန္ဓာကြီးတစ်ခုပဲ့ကြသွားသလိုပါပဲအလုံးနာနေတဲ့သစ်ပင်ကြီးတွေကနေတန်ဖိုးမပြတ်နိုင်တဲ့ခန္ဓာကြီးပဲ့ကြသွားသလိုပဲကွယ်တဲ့ပရိသတ်၄ပါးနဲ့စုံစုံညီညီနဲ့အလုံးနေရောင်နာရောင်လို့ထွန်းနေနေတဲ့ငါဘုရားရဲ့သာသနာသစ်ပင်ကြီးတွေကနေ ငါသားတော်ကြီးမင်းရဲ့အကိုကြီးအရှင်သာရိပုတ္တရာပရိနိဗ္ဗာန်ဆံသွားတာဖြင့်ဒီငါသာသနာသစ်ပင်ကြီးတွေကတန်ဖိုးမပြတ်နိုင်တဲ့ခမကြီးတစ်ခုပယ်ချသွားသလိုပါပဲတဲ့ငါဘုရားလဲစုံမတ်တာပေါ့မမျောတာပေါ့ယသော်ဘုရားမလည်းမျောဘူးလားသို့တော်မြတ်စွာဘုရားမမျောတယ်ဆိုတာမသိပါနဲ့လို့တောင်းတတားတဲ့တဏှာနဲ့မမျောခြင်းဟုတ်ရဲ့ อานันดะงาพะยาเอตันโนวะนะคะสะลิงาญีวะอานันดางาพะยาเมงโกอุปมาปิยะเมสวยภิญขะมะงาจาเนสีเวณีเรติเปญีตะเปญเดกาตัมโมมะเปญไนเนขะมายีตะคุเปญจะตวาดะโลบาเวยะหันปะริตะติเบกขุณีมาปะริตะติลุอะญูตาเรลุอะญูตะมีเรเนเมียวลายองโนท้นลินีเรงาพะยาเยตาสนะติเปญีเดกา ငါဘုရားရဲ့သားတော်ကြီးမင်းတို့ရဲ့နောင်တော်ကြီးဖြစ်တော်မူတဲ့အရှင်သာရိပုတ္တရာဟောဒီဘဝကြီးတွေကအပြီးတိုင်းထွက်သွားတာဖြင့်သာသနာသစ်ပင်ကြီးတွေကတန်ဖိုးမပြတ်နိုင်တဲ့ခမကြီးတစ်ခုပဲ့ကျသွားသလိုပါပဲ။ငါဘုရားလည်းနှမျောတာပေါ့ကွယ်။သို့တော့ဘယ်လောက်နှမျောနှမျောလွန်ဆန်လို့မရဘူးတဲ့။
ဒီတဲ့ပင်ကြီးကိုတီထောင်စိုက်ထူသွားတဲ့ငါဘုရားဒီပင်နဲ့တနေ့မင်းနဲ့ပြီးခွဲခွင့်ရအောင်ပါပြည်တဲ့ကုမာလီမကောင်းလားကောင်းပါဘုရားဒီတိုင်းမှာပဲဘုန်းကြီးတို့ပြောကြပါဘုရားတာသနာတော်မြတ်ကြီးနဲ့ကြည်မလားမြန်မာနိုင်ငံရဲ့တာသနာတော်မြတ်ကြီးနဲ့ကြည်မလားကဘာမှာရှိတဲ့ဗုဒ္ဓဘာသာနိုင်ငံတွေနဲ့ကြည်မလားဖေမာပဲကြည်ကြည်ဒီကနေ့ဘုန်းကြီးတို့ရဲ့ဆရာဘုရားကြီးနှစ်ပါးဟာသာသနာသစ်ပင်ကြီးတပင်တွေကနေတန်ဖိုးမဖြတ်နိုင်တဲ့ခမကြီးနှစ်ခုပရိသတ်ကြီးနာခင်မုံတိုင်းတဲ့ပြင်းထန်လာတဲ့သဘောမျိုးနဲ့တော့မတတ်ရဘူးလားတချိန်တည်းပဲ့ကြမလို့ဘူးလားတန်ဖိုးမဖြတ်နိုင်ဘူးလေပရိသတ်ကြီးဘေသာသနာနဲ့ပြောပြဘကုမျိုးနဲ့ပြောပြဒကနိုင်ငံလုံးနဲ့ပြောပြဒကဘာလုံးနဲ့ပြောပြ ရသော်ဘုရားရဲ့ဒီကနေ့နေအောင်လာအောင်လို့ထွန်းနေနေတဲ့သာသနာသစ်ပင်ကြီးတွေကနေခွန်ကြီးတို့ရဲ့သီလသမာဓိပညာသိက္ခာဘာမှပြောစရာမရှိတန်ဖိုးမဖြတ်နိုင်တဲ့သာသနာဂိုင်းကြီးနှစ်ဂိုင်းခမကြီးနှစ်ခုပြေကြသွားတာနဲ့မတူဘူးလားဒီဘုရားမျိုးသူမျိုးသားတွေနှမျိုးချသလိုပဲဟာတဲ့ရင်သာတဲ့ဖန်လိုက်တဲ့လူတိုင်းကလည်းဟာဘာမျိုးဖြစ်တာပါလိမ့်ဟာသရောဘုရားကြီးနှစ်ပါးเจ้าเมียบาผิดตาเลย อาจารย์มีหนองหนองตาอาการเนี่ยอสิกันเนี่ยอยู่ตรงนี้ด้วยย่ะนะบ่พ่อพ่อนี่ก็เลยลั่นๆไม่รู้ดีโนดีโลเว้ยแล้วปริตัยจ้าเนี่ยปู่โกไรงาลิโอ้สุฑัตตะตะเนี่ยอ๋อขึ้นมาพะยาสุฑัตตะตะเนี่ยขึ้นมาพะยาลิโลตรัวก็รอคันซ้าไปเว้ยพ่อนี่ก็รอดิสารีพัดๆไปเลยแกอ๋อพ่อนี่โลเทราบารันบาลีเรามาตีละมะเทยะอาจารย์เนี่ยมาป่าดิตีละมะเทยะอาจารย์เนี่ยมาป่าบาปาเลยแล้วพ่อนี่อ่ะ အဲ့ရလေးသွားပြီးတော့ဖတ်လိုက်တော့အော်အဲ့ဒီမှာမထေမြတ်ကြီးမိတ်ခဲ့တဲ့ဇာတ်ကားလေးညီမလိုပေါ့တော်တော်လေးပြောရရင်တခြင်းတော့ကကုသိုလ်ကောင်းမှုအတူပြုခဲ့တဲ့လူတွေပြိတ္တာကြီးဟာဒေသမားလေးဒေသမားကြီးစုပေါင်းပြီးတော့ကုသိုလ်ကောင်းမှုပြုပန်းရောင်းတယ်လို့လည်းပန်းသမားတွေကုသိုလ်ကောင်းမှုတွေစုပေါင်းပြုအကုန်လုံးပေါ့လေပညာသမားလည်းပညာသမားစသည်နဲ့တတိယလည်းတတိယအကုန်လုံးအတူစုပေါင်းပြီးတော့
ကိုယ်တော်ကံရဲ့စွမ်းအားတူတဲ့အတွက်ကြောင့်နဲ့ရတဲ့အကျိုးတွေကလည်းတူလိုက်တာတချိန်မဟုတ်နေမှရရင်တော့အတူနေမှဝင်ရတဲ့ပုံကိုယ်ကြီးအများကြီးပဲအဲ့ဒါလေးသွားကြည့်ပြီးတော့အော်အိုက်စာလေးအာယုံကြီးဩဆိုတော့ဘုရားရဲ့နှစ်ပါးဓဝရဒီဘဝရရှင်းဆက်ကြောင်းနဲ့96ချောင်းလို့ပြောတာသူတို့လည်းပဲဟိုးအရှင်သာရိပုတ္တရာလို့အရှင်အာနန္ဒာတို့လို့ပဲ ဘဝသက္ကသန္တရာတို့ကအတူဖြစ်ခဲ့တဲ့ပါရမီဓုတွေရှိနိုင်မယ်ထင်တယ်။နောက်ဆုံးသွားတော်လည်းပဲအတူမသွားဘူးလား။သွားတာလည်းပရိသတ်ရေသုသောဝါနသဘောတရားတိုင်း။သဘောဝတရားတိုင်းသွားတယ်ဆိုတော့ဘုမောကစဉ်းစားတယ်။ရှင်းနောက်အတူပါရမီဖြုတ်ပြီးတော့ရှင်းနောက်အတူသွားကြပုံရတယ်။ဒီတိုင်းပဲလေ။မြတ်စွာဘုရားရဲ့သာသနာမှာလည်းပရိသတ်အတူပါရမီဖြစ်ခဲ့တဲ့အရှင်သာရိပုတ္တရာတို့အရှင်မဟာမောက္ကလံတို့ကခ
ဘုရားရှင်ကလည်းလိုက်မယ်ဆိုတော့ဘုရားကြီးကနောက်ကနေသွားတယ်ထင်တယ်။ဒါပေမဲ့ကြောင့်သူတို့ရဲ့စွမ်းရည်တတ္တိတွေကကိုဘာမှခံမလို့မရဘူး။
ပါရမီတွေဘယ်လောက်တွဲခဲ့တယ်ကိုမတည်ဘူးနောက်ပြီးတော့သောဗျာကြီးရဲ့အကြောင်းတွေဘုန်းကြီးတို့ကျောင်းမကြီးတယောက်ဆရာကြီးရှားဖို့ထားတယ်သောဗျာကြီးသိကုသဇင်ကသောဗျာကြီးရဲ့အယူတော်တွေကပုံစံပြောင်းနေတယ်ဆိုဆရာဝန်တွေဆရာတွေပြီးတော့ပြောတယ်ဆိုကြားဖို့ထားတယ်ပြီးတော့ဘုန်းဘုန်းပြောကျင်တာတော့ဩပါရမီဖြည့်လာတဲ့ဒီမထေမြတ်ကြီးတွေရဲ့နှစ်ပါးရဲ့အကြောင်းကမထေမြတ်ကြီးတွေကလည်းဘု
ကျွန်တော်ကလုံးသိနေတဲ့တန်ဃာတွေတန်ဖိုးထားတဲ့လူတွေတဏ္ဍာကလုံးရှိနေတဲ့လူတွေတန်ဖိုးထားတဲ့တန်ဃာတွေအကုန်လုံးကတော့ဒီသတင်းလေးဖတ်ပြီးတော့အိုးနှမျိုးစရာကောင်းလိုက်တာလို့ဖြစ်ကြပါပါဘယ်ဟုတ်လားဒါကြောင့်ကဘာသာသနာသစ်ပင်မြမသာသနာသစ်ပင်ဘုဟုသာသနာသစ်ပင်ဘေးသစ်ပင်နဲ့ဥပမာပေးပြီးသော်ပြီးပဏ္ဍပါတိလည်းပြိဿိုင်သာသနာသစ်ပင်ကြီးတွေကတန်ဖိုးမဖြတ်နိုင်တဲ
ဒီလိုအရှင်အနန္ဒအောင်မြတ်စွာဘုရားမိန့်တဲ့စကားလေးဘယ်နှခွန်းရှိသွားမလဲအနန္ဒအားဖြင့်ဘလောက်ပဲချေကြပါစေတနည်းနည်းတစ်ချိန်မှာရှင်ခွင့်သေးခွင့်နဲ့ဘုံခွင့်တိုင်အောင်ခွဲပါလိမ့်မယ်နံပါတ်နည်းစကားလေးအာလောကီထဲမှာဖြစ်နေတဲ့သဘောကိုမဖြစ်ရန်ပြည့်နေတဲ့သဘောကိုမပြည့်ရန်ကြီးပွားတဲ့သဘောကိုမကြီးပွားဖို့ရန်ဆုပ်ယုပ်တဲ့သဘောကိုမဆုပ်ယုပ်ဖို့ရန်ဘုရားရှင်တော်မှတားလ
ตัมโมมะทาอุตะตัมโมมะทาอุตะตุตตปริตัยงานะမျိုးလို့မသိနေกว่าလို့လို့ရမလားမရဘူးဒီတော့ဒုပริตัยတွေမဟုတ်တဏ္ဍာလုံးတကမာလုံးနှမျိုးပါလေသို့တော့တားလို့ရတာအေးစကားလေးသုံးလို့ပြောပြီးဟောပြီးတဲ့အချင်းအရှင်အာနန္ဒာငြိမ်သက်သွားတဲ့အချင်းမြတ်စွာဘုရားအဲ့ဒီကြာမှာ အနန္ဒငါဘုရားရဲ့ထံတော်ဘာ၌ခါးစားနေမှာညီဝါအာနန္ဒာတို့မေတ္တင်ချစ်သားချစ်သမီးတို့သည်အတ္တဒီပါကိုကိုကိုကျွတ်သွေအမိပြုကြကုန်သည်ဖြစ်၍ဝိဟာရထနေထိုင်ကြပါကုန်လောအတ္တသရဏကိုကိုကိုသာအာကိုရာပြုကြကုန်သည်ဖြစ်၍ဝိဟာရထနေထိုင်ကြပါကုန်လော အနည်းညသရဏတရားတရားသောအာကိုရာကိုမရှာကြကုန်သည်ဖြစ်၍ဝိဟာရထနေထိုင်ကြပါကုန်လောနောက်ဆုံးစကားလေးသုံးသောဖဲ့ကြီးငယ်တဲ့ငါဘုရားမင်းကိုအကြောင်းကြိုးပြလို့ဆုံးမပြီးပြီဟောဒီလောကကြီးထဲမှာကွာတဲ့မင်းတို့တွေသာမိသာဘာပဲဖြစ်ဖြစ်ညီကိုမောင်နှမပဲဖြစ်ဖြစ်သတိခင်မောင်ပဲဖြစ်ဖြစ်မိတ်ဆွေတွေပဲဖြစ်ဖြစ်ဘယ်လိုဖြစ်နေပဲကြုံကြပါစေကွာ သူမရှိလို့ငါမဖြစ်ဘူးဆိုတာတော့မင်းမတွေ့နေ။မဖြစ်လို့လည်းဆိုရင်ဘဝကြီးကဘယ်သူမျိုးမဆိုမွေးခြင်းနဲ့စပြီးတဲ့ကတနေ့ပါလာမှာ။နေ့တွေနိုင်တွေရက်တွေပြောလို့ရမလား။မရဘူး။ဒီတော့တသီတင်ကြဘဝတော့မင်းတို့ကထင်နေတာပေါ့။သူမရှိရင်ငါမဖြစ်ဘူး။ငါမရှိရင်သူမဖြစ်ဘူးနဲ့ထင်နေတာ။ တကယ်တမ်းကတော့ငါမရှိလို့သူမဖြစ်ဘူးဆိုတာလည်းမဟုတ်ပါဘူးတဲ့သူမရှိလို့ငါမဖြစ်ဘူးဆိုတာလည်းမဟုတ်ပါဘူးဟုတ်သလားအဲ့ဒီသဘောလေးပဲပြည်တဲ့ဒါကြောင့်ဖခင်စကားသုံးတော့အတ္တဒီပါအတ္တသရဏအနိညာသရဏစကားလေးသုံးတော့ချက်သားတဲ့ဘယ်လိုလူတွေနဲ့ဘယ်လိုကြုံရပါစေမင်းနှလုံးသားထဲမှာမွေးထားရမယ်စိတ်ဓာတ်ကအတ္တဒီပါ ကိုကိုကိုကျွန်းလေးတစ်ဖွဲ့အမိပြုနိုင်အောင်ကြိုးစားပြီးတော့နေပါအတ္တသရဏကိုကိုကိုပဲအာကိုရာအဖြစ်နဲ့အာကိုပြီးတော့နေပါနံပါတ်3ကတော့အနိညာသရဏတခြားအာကိုရာကိုမရှာနေသက္ကပနခေါ်ဟုတ်တန်ဘိုးနဲ့တွေ့ရင်တော့တန်ဘိုးမပြတ်နိုင်တဲ့သီလသမာဓိပညာခုံတွေကြောင့်ငိုကြမှာပေါ့ ပိဿယေဘလောက်ပင်ကုန်ကိုဒီသရောဘုရားကြီးရဲ့တန်ဖိုးတက်ရက်ကြီးရက်စွာဘုရားတို့ရောတန်ဖိုးမကြည့်ဘူးလားဖုရားမရှိတော့ရောသာသနာကြီးမဖြစ်ဘူးဆိုတာဖြစ်လားအရှင်သာရိပုတ္တရာမရှိတော့ရောဖြစ်နေတာပဲဒီတော့ဘုန်းကြီးတို့ပြောနေတာကတော့တန်ဖိုးထားပြီးတော့သီလသမာဓိပညာကုန်တွေကိုပူဇော်လို့နှမျောလို့ငိုတာအပြစ်မပြောပါဘူးတော်တော်ပိဿယေသရောဘုရားကြီးတည်ထောင်သွားတဲ့ဒီကြောင်း သရောဘုရားကြီးချမှတ်သွားတဲ့ဒီစီကံသရောဘုရားကြီးခေါ်သွားတဲ့ဒီတရားများသည်
ဆောဘုရားကြီးမရှိတော့တာနဲ့ပြောင်းမသွားရဘူးမေ့မသွားရဘူးဆောဘုရားကြီးထားခဲ့တဲ့ generation to generation မျိုးဆက်တဲ့ကြီးမကြောင်ဘူးလားမလီလုံနေသေးတဲ့အငယ်လေးပဲရှိသေးတယ်ဘုန်းကြီးတဲ့တော်ဝါပဲကြီးတယ်ဟုတ်လားပြောချင်တာကသို့ဆောဘုရားကြီးရဲ့နောက်မှာတက်လာမယ့်ဆောဘုရားများစွာကိုတို့ကဆက်လက်ပြီးတော့ပံ့ပိုးရမယ်ဟုတ်တယ်မဟုတ်လား ဆောဘုရားကြီးပဲမန်စာပြီးငုံရင်းနဲ့ပဲပရိသတ်ရဲ့ညက်ရည်တွေနဲ့အချိန်မကုန်နဲ့ဟောဒီကြောင်းတဲ့ကြီးကိုဆောဘုရားကြီးတီထောင်သွားတဲ့ကြောင်းတိုင်ကိုဆေးရောင်မပြောင်းအောင်နောက်ဆရာတော်ကဆက်ထင်းသွားတာပဲမိုးတာတဲ့သူ့ကိုမိုးလုံအောင်နောက်ဆရာတော်တွေကဆက်ထင်းရတာပဲပြောချင်တာကတော့ပရိသတ်ရဲ့ဆောဘုရားကြီးပေါ်မှာတန်တဆိတ်နှမျောစိတ်တွေနဲ့သရိယာရဲ့ဆောဘုရားတီထောင်သွားတဲ့ဒီကြောင်းကိ
ဒီကြောင်းအောင်မေဘူးနေတရားမယ်။ဒါမှသာလျှင်ပြိတ္တရေငိုတဲ့မျက်ရည်တန်ဖို့ရှိသလိုကျေးဇူးကုန်တကယ်အာယုံပြုရရောက်မှာပေါ့။ဟုတ်တယ်မလား။တချို့ဆိုတော့ဘုရားကြီးတွေပြန်တော်မူသွားရင်ကျောင်းထဲမှာကြီးတွေကျောင်းထဲကြီးတွေတချို့တချို့တွေလာတော့။နောက်ဘုန်းကြီးဆိုရင်ပြိတ္တရေအာယုံမပြုတော့ဘူး။ သာသနာဆိုတာဒီလိုလုပ်ဖို့ဘယ်ရမလဲစက်တိုက်စက်တိုက်ပေါ့စတော်ဘုရားကြီးရဲ့နောက်မှာနောက်စတော်ဘုရားကြီးစတော်ဘုရားကြီးစင်စက်ပြက်ဆက်သွားဖို့မလိုဘူးလားအေးတချို့ကြတော့လည်းအဲ့လိုပေါ့တချို့ကြတော့လည်းအဲ့လိုမဟုတ်ပါဘူးတချို့ကြတော့လည်းကိုယ်ကြီးသာကိုယ်เจ้าဆိုဆွဆွနေနေနဲ့ဘယ်ဆရာတော်ပဲရှိပြန်တာကိုတီတောင်သွားခဲ့တာဆရာတော်လည်းရှိရလုံလုံကတော့နောက်ကကိုယ်လည်းတည်ရမှာပဲမလွန်ခင်မတ
جاؤنا بوجيان لكو كو كو أدا ديبا بين لوان ما بين دكارك ماريان لأدا ديبا كو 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 جون دلي تبوي أمي بيلو يا أمي با فالي لي دي ديا جون ديو ما ميا ما بغوث رو يي مو لي هلا تو دي دي كنغو دوما دا دي نيما مو يي جي دا دي دي نيما فاكي يا لي بغو ما باو هلا شيني كاو لي هلا دي ني دو ني ما ما بيلو يا هلا كي بري داي جون سورا ยีเลกองมาย่องนี่แหละหลุได้อัตวะเกตินยาละนิ่ญ่อยาดีแต่ชี้อ่อนเปรตัยมะท้อนไหนเนี่ยเป็นเลยยีได้มาเต็มบ่อขี้เนี่ยสีบัวชาเนี่ยเต็มบ่อซานี่บลาวซัวๆบลาวตอๆบลาวตัดๆมันยองตะละเนี่ยต้อได้ขี้ได้มาจွ้นตะจွ้นเนาะชาท้าบ่บ่รู้ล่ะบ่เป็นเลยเป็นเปรตัยลีจ้องไหล่จ้องตะคู่ๆจ้องเต็มบ่อเป็ดปีโซราเนี่ยดีหลุนี่เบ๋วอะยังตั้วมา ကျွန်းရောင်းတော်မှာပဲကျွန်းပေါ်မှာခြေဆုံးရမ်းပြီးဆိုရင်တေးအောင်မလားသာပဲဒီတော့ပြိတ္တိကျွန်းဆိုတာလူသားတွေကိုကဲတင်တဲ့နေရာလားနှမြုပ်တဲ့နေရာလားအဲကြောင့်မြတ်စွာဘုရားမင်းတို့ကိုယ်ကိုကိုယ်ကျွန်းလေးတစ်ဖွဲကိုကျွန်းလေးကိုတိဆောက်ပြီးအာကိုရအောင်လုပ်ထားတယ်နမနိကအတ္တတရဏကိုယ်ကိုယ်ကိုပဲအာကိုပါတယ်ပြိတ္တိဘု து အာကိုပါဘုရား ဘုအဘိုးတိတ်သွားရင်မလားဘု து အာကိုပါဘုရားကဲမြတ်စွာဘုရားကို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 အာကိုဘုပဲမာနလာသူများအာကိုပါမလားဟဲ့တက္ကမကြီးအပန်နဲ့ပြောစမ်းသာသမီးတွေမွေးကြလို့ရှင်တချို့တက္ကမကြီးပြောတယ်မလီဒီသားကြီးအာကိုမှာဘုံဘုံဒါကြီးအာကိုမှာမယုံလားသာသမီးတွေတယောက်မှမရတော့ဘု து အာကိုလဲသာသမီးတွေတယောက်မှမရခင်တော့တက္ကမကြီးနဲ့တက္ကမကြီးဘု து အာကိုလဲတက္ကမကြီးအာကိုလဲဟဲ့လား တခါကြီးတရားဘု து အာကိုလဲကော်ဖီလေးတစ်ခွက်တောက်ချင်တာဆိုတခါတခါကျရင်ဘုန်းကြီးရှိတယ်ဗျာမျက်နှာမြောင်ကြည့်တယ်ဟဲ့မိမကြီးငါလည်းကော်ဖီလေးလုပ်ပါအောင်မယ်ကြွားတာဟုတ်လားအဲ့တော့ကိုယ်ကလည်းဘာရောသူ့အားကြမယ်ဟဲ့ကိုယ်ငါလည်းကော်ဖီချော်ကွာဟုတ်လားကိုယ်လည်းကိုရှိတာကိုကြွားတာဟုတ်လားအဲ့လားမင်းနေအဲ့တော့တခါမကြီးတရားလည်းပြင်းတယ်ဟဲ့တယောက်တည်းတော့ဘု து အဲကျုပ်ယောဂီတွေမြင်ရင်ဘုမတရားတွေကဲကိုယ့်ဘဝလုံးမြောက်ဖို့ကိုယ်ပဲကြိုးစားအားထုတ်မှာယောဂီကိုယ့်ကိုယ်ကိုကြိုးစားတာကိုယ့်ကိုယ်ကိုချီးရမယ်ကိုယ့်ကိုယ်ကိုချီးမှာကိုယ့်ဘဝလုံးမြောက်ရုံမှာသွားအားလုံးအားလုံးမှန်တာဟောပြင်လေယောဂီတွေဘသူ့ကိုချီးဆုံးလဲကိုယ့်ကိုယ်ကိုချီးဆုံးမှာဗျာအေးအဲ့ဒါတို့လှုပ်တာအားကိုတာအားထုတ်တာနောက်နေ့နေ့ယောဂီတွေဘသူ့ကိုချီးဆုံးလဲကိုယ့
အဲ့ညာမြမင်း
ยอกิรีเตียนตะกะเล้งลงไม่ผิดได้อยู่ทีนี้เนาะรู้อฉิซုံးเลยว่าแท้อาทุลุเจ้าเนี่ยอัจจระปริไตรู้ว่าซ้อๆดำหมดอ่ะอะยินเนี่ยတော့กุกุโกอฉิซုံးมาเนาะเนี่ยกุกุโกอฉิซုံးมาเพียงอ่ะลีตาเปียงมาเตลีฟอนตะโกละไหนกุกุโกอฉิซုံးมาเพียงนอกกะตาเนี่ยตะตาอฉิซုံးมาดิลาတော့มาล่ะเอ้อไม่ได้ย่อดาเว้บดุอฉิซုံးเลยเมนเนาะบดุอฉิซုံးเลยไอ้เจ้ายอกเห็น ดาวมาเว้ยฮล่ะเอ้อไปได้สกาลีซုံးก็อัตตะดีปากกกโกโกจ้วนตะเป่อภิปิ้วพี่တော့กูจ้วนกูตีท่องพี่တော့นี่แหละอัตตะตระณะกกโกโกเว้ยลุ่มหยอดอากูบาอะเนญะตระณะตะชาอากูยามะชาเน่เตะชาอากูยาซอตะเกเรนเนาะเปลี่ยนเลยจิเว้ยเนี่ยยันได้เลยมั้ยเอ็งเอาเมจิฮล่ะบลูไม่มีละตีล่ะอกูโหชื่อเจ้าเนี่ยเสียรอยี้อ่ะดิ ดนหมู่รอกูจะเจ้าเนี่ยเสียรอยี้อ่ะนายนี่จะไปจ้ะเนี่ยไล่พี่รอดนหมู่เด้ฮล่ะจิมาเนี่ยสิฉินไล่ตีมะล่ะเมจิฮล่ะอะไรก็ผีถั่วเลยมั้ยฮล่ะฮะไอ้อย่างเค้าเนี่ยรู้บ่รู้เจ้าไม่เต็มอดีโลกากูก็บ่มาไม่ได้ไม่ใช่ล่ะฮล่ะเออดิไอ้อย่างหมอบาเลยมั้ยเมียไม่ตั้วให้ตั้วก็ไม่ตั้วได้มั้งฮะเอ้อไปได้พญาน้องจักสกาลีไม่ได้ ธรรมติบาอานันดธรรมตระณาอเนญตระณาอานันดงาพยาเยธรรมวานัยขาซาเลมาญีวะอานันดธรรมตระณาเตยาโซเรจ้องโกกุไรตีสอดจะดิภิญวิกระทะณีไทจะมากุณโลกุโกโกจ้วนนี้ตีสอดพี่รอณีโซราเองาพยาอุปมาเปาะดาตะเกณฑ์นั้นก็ไม่ณะลงนาเด้มาธรรมโซเรจ้องโก ตีท่องทาเด้เปรตัยบ่จ้วนตีท่องเด้เตียรี่เมียๆนาพี่รอจ้วนโกตีท่องทาเตียรี่ละถุยจิ้มปွားพี่รอจ้วนโกตีท่องทาเปรตัยจ้วนนี้ล่ะตะทีตะปิ๋นเนี่ยตีท่องล่ะโลไข่ขั่นล่ะเนี่ยตะบาวะเบ็ดตันนี่โกบ่ขั่นได้มุล่ะเอ้ถ้าจังเปียซอเปียกุกุโกจ้วนนี้โลตะเป่ตีท่องพี่รอณีโซล่ะเมนะลงตาเด้มาธรรมโซเด้จ้วนนี้โกตีท่องทา ที่จะชี้ออกไปเตียรี่เมียๆนาพี่တော့เมเตียรี่ကိုလက်တွေ့အားထုတ်ထားတယ်ကျောင်းလေးတစ်ပွဲဆိုဘာလုပ်ခိုင်းတာလဲတရားတွေလက်တွေ့အားထုတ်တာအတ္တတရဏကိုယ်ကိုယ်ပဲအာကိုပါဆိုတာလည်းပဲဓမ္မတရဏတဲ့မင်းကိုယ်တိုင်အားထုတ်တာတဲ့တရားကိုပဲမင်းအာကိုပြီးတော့နေပြိဿာကြီးဘာကိုအာကိုနေရ တော်ပြည်သားတွေဖရောဘုရားကြီးနဲ့တေခွေခွေရသလိုမိသားစုတွေရောသာမီးသားပါးတွေညီကောင်မောင်နှမတွေဇေမိကောင်တွေတငယ်ချင်းမိတ်ဆွေတွေအတူနေလို့ရတာပရိသတ်ရေတနေ့နေ့တစ်ချိန်ချိန်မှာသာမီးသားပါးတွေလည်းရှင်ခွေးကနေတေခွေးကိုသွားလိမ့်မယ်တငယ်ချင်းမိတ်ဆွေတွေလည်းရှင်ခွေးကနေတေခွေးဆိုတာသွားလိမ့်မယ်မတော်ဘူးလားဘယ်သူနဲ့တေခွေးခွေးရပါစေဟောဒီနှလုံးသားထဲမှာဓမ္မဆိုတဲ့ကျွန်လေးများတည်ထောက်ထားရင
င်ရုပ်ပဲနာမဲ့ဖြစ်ပြီးပြတ်တဲ့သဘောပဲရှိတယ်ဆိုတာသာဝိပဿနာဉာဏ်တွေ့အောင်အားထုတ်ထားရင်တို့ပြိတ္တရင်ကြီးတော်မကြနိုင်ပါဘူးကြအောင်တော့အဲ့ဒီမြတ်ကြီးတတိလက်လို့မကြနိုင်တော့ဘူးဘာဖြစ်လို့လဲဩငါတရားရှုမှတ်တော့ငါရုပ်ပဲနာမဲ့ဆိုတာလဲငါသိခဲ့ပြီးပြီဒီယုတ်နဲ့နာနေဆိုလဲအမြင်မ်းမဟုတ်ဘူးအဟောင်းယုတ်ဒီနာနေပြောက်အတိယုတ်ဒီနာနေပေါ်တဲ့ယုတ်နာအတိကလည်းပြန်ဟောင်းယုတ်နာအတိအဟောင်းတွေပဲကြောင်းဆက်တည်နေတာကိုဒုက္ခနာကိုလို့ခေါ်တာပဲဆိုတာလေးများသိထားရင်အမလီသိတယ်ဆိုတာယုတ်အလောင်းကြမ်းမသိတာမဟုတ်ဘူးစက္ကန့်တိုင်းထိုးယုတ်နာတွေကမွေလိုက်တည်လိုက်ရှင်းလိုက်ပြက်လိုက်ဆိုတာများသိထားရင်ဒုဗ္ဗေသကြုံကျင်တဲ့သိခြင်းလောကဓာတ်ကြုံငိုအောင်မလားငိုခင်အောင်တော့တတိတစ်ချက်လွတ်လို့ငိုမယ်တတိလက်လွတ်ကြီးတော့အမြဲတမ်းငိုနေပါမလားအဲ့ဒီမှာမြတ်စွာဘုရားမိန့်တယ်အာနန္ဒငါဘုရားရဲ့ထံတော်ဘာ၌ခါစားလိမ့်မှာညီဝါအာနန္ဒဓမ္မဒီပါမင်းနှလုံးသားထဲမှာမင်းကိုယ်တိုင်ရှုထားတဲ့တရားကိုကျွန်းကလေးကိုခိုင်ခံအောင်ဆက်ပြီးတော့ဒီဆောင်ပြီးတော့နေပါကျသာတဲ့မင်းမှာနှလုံးသားမှာဓမ္မကျွန်းတော့ရှိတယ်သို့တော့မင်းဓမ္မကျွန်းကသောတာပန်အထင်းတော့ဆိုတော့မင်းဒေါသမကင်းသေးတော့လောကဓာတ်နဲ့တွေ့ရင်ငုံရတာပေါ့တဲ့
may jona anagan ti yahana phit aw a thau phan yin may a sin tari boudara ma ho bu nga bya ne ti kwe khwin yin naw may ma ngor daw bu may paitai a sin tari boudara parinibban san ne a chin a sin ananda ye nalon na de ga dhamma jwon di khain khan ne jwon phit bi la thodaban so lo aw thau ma be shi de ni thoda thagada ga anaga yahana chin mo ma lo u la Kineta kine yahana la pshinne vedai huma nyin pshinne sonda neyi te chama mija. Pshin lo le? Yahana pshinne lo. Aku doda ma pshinne ashi anana mungu ahu la. E era liu dhubrita pyojina. Angu teipa. Seyaro bhiya yine kwenya lo mujhinte. Seyaro bide tila damari tinyari go namyolo tandare mujhin chipasi. Seyaro bhiya jiwo mashilo kwekwa jinyo nguya jinte. เสียรอพญาฮ้อจ้ะแม่เตียรี่นอกแท้มนายะโลตันตะเจิมเป็ดဖြစ်ပါစေတဲ့ပြိတ္တေတဏိတော်ဘာဖြစ်ရမှာလဲအမသရဏမင်းတို့ကိုယ်တိုင်ရှုမဲ့ပွားများထားတဲ့တရားကိုပဲအာကိုရရှိကြကုန်ပြီဝိဟာရထနေထိုင်ကြပါကုန်တော့တကယ်လောကဓာတ်နဲ့တွင်မင်းအာကိုနေတဲ့ဓမ္မကိုပဲမင်းဆက်အာကိုပြီးတော့လုံးတဲ့ ဘယ်သူမှအာမကုန်လဲအခုငါဘုရားရှင်မင်းလာကုန်နေလို့ငါဘုရားကမင်းရဲ့ရည်တည်အောင်သုံးမပြီးနိုင်ဘူးတဲ့မင်းနှလုံးသားမှာအာကိုလောက်တဲ့တရားရှိမှမင်းကိုမြင့်ရည်တည်ပေးမှာပြီးတော့အခုတိတ်ဖို့ရတော့နှလုံးသားမှာတရားကျွန်းနေစီသောက်ဖို့မလိုဘူးလားအနေညာတရဏငါဘုရားရှင်ကိုယ်တော်မြတ်ကိုယ်တိုင်ဟောပြီးတော့မင်းကိုယ်တိုင်ရှုမဲ့ပွားများတာနဲ့တရားကားတွေတရားအာကိုရမရှာကြကုန်သည်ချင်း၍ ဝိကရထနေဆိုင်ကြပါကုန်လို့။ငါဘုရားဟောတဲ့အတိုင်းမိကိုယ်တိုင်ကျင့်ထားတဲ့ဒီတရားကနေတခြားအာကိုရမချာနဲ့ချက်သားတဲ့လောကကြီးမှာမင်းမျက်ရည်ကိုငိုတိတ်ပေးနိုင်တဲ့တရားဘယ်မှာမှမရှိဘူး။ဟောဒီကျင့်ထားတဲ့တရားမှပဲရှိတယ်။ဘောပေါက်လား။ဒါကြောင့်အလုံးတို့ဓမ္မဆွေတော်မျိုးတော်လေးဆရာတော်ဘုရားရဲ့ယုတ်ကတ္တတော်ရှိမှ ထိုင်ပြီးတော့အနေသာမမြင်ဘူးဒုက္ခဆင်းရဲအနတ္တအဆိုးမရဆိုရင်သောဘုရားကြီးများပြီးခဲ့တဲ့ဩဝါဒတရားအတိုင်းနဲ့ယုတ်နံမှာရှုမှတ်ပြီးတော့များပူဇော်နိုင်ရင်ဆရာပေါ်မှာအငိုတိတ်ရုံနဲ့မဟုတ်တရားနဲ့တောင်ယေရှုဆရာမရဘူးလားငိုနေရုံနဲ့ပြီးမလားအေးသောဘုရားကြီးရဲ့နောက်ဆုံးအန္တိမအဂိသာဗနာဘွဲမကျင်းပခင်ယုတ်ကလတ်တော်ရှိမှအဖြစ်ဒီကိုကြတော့တောင်းမှာ ပြန်သရဘုရားညွှန်ကြားခဲ့တဲ့လမ်းကြောင်းလည်းတပည့်တော်ဟောဒီမှာယုတ်နံကိုရှုမှတ်ရင်းနဲ့ပူဇော်ပါပြီဘုရားလို့များပူဇော်လိုက်ရင်ဆရာတော်ဘုရားကိုလည်းပူဇော်တဲ့နေရာမှာအမြင့်ဆုံးအမျက်ဆုံးနဲ့ပူဇော်ရာရောက်တယ်လို့ကိုယ်တိုင်ခံစားနေရတဲ့သောကထံချက်ဒီလေးပဲဖြစ်ပြညာနေပြန်ပေါ်ပြီးတော့သတ္တဘာလိမ့်မယ်ဒါကြောင့်အငိုတိတ်ပါဟုတ်လဲ အငိုတိတ်ခိုင်းနေတာဒါကသရဘုရားကြီးနဲ့ပတ်သက်နောက်တစ်ခုပြောချင်တာကသရဘုရားကြီးတွေမရှိတော့ပေမဲ့ဒီနေရာမှာသာသနာခွင့်သွားပြီလားကျောင်းတိုက်ကြီးမှာသံဃာဘယ်နှပါးရှိလဲ90ကျော်ဟာဘယ်နည်းမလဲပြိဿရေဒီသံဃာ90ကျော်ဝင်ပြိဿရေပြစ်ထားလို့ရမလားဘုရားတော်ဘုရားကြီးနောက်မှာဆရာတော်ဆရာတော်တွေဆက်ပြီးတော့ဆက်ပြီးတော့ပေါ်လာဖို့ရန်အတွက် လုပ်ဖို့မလိုဘူးလားအေးအဲ့ဒါတော့မကြမ်းမကြမ်းပြောမှရမှာမဖြစ်လို့လေခုနကပြောသလိုပဲတချို့ဆရာတော်ကြီးတွေမရှိရင်ဒကာဒမတွေကကြောင်းနိုင်တော့အားမရှိတော့ဘူးတေးတာမဟုတ်သေးဘူးနော်ကျွတ်အရှင်လက်လက်ကြီးတော်မှလေရန်ကုန်ကျောင်းကဖုန်းဆက်တယ်အမေကသိပ်မချင်တတ်ချင်တော့မနေရပဲဖုန်းဆက်တယ်ဘုံဘုံလေးခုမှနေတော့ကြားနေဒါတော့ပြန်ကြွလာမှာအမေတို့နောက်နောက်ဆင်းရဲစကားကြီးဆင်းရဲပြီးနောက်နောက်ဆက်တဲ
လေးတယ်ပြောမပြောချင်ဘူးလေသူတို့ဆရာတော်မကြီးတခေါက်မှပေါ်မလာဘူးလေသူတော်မကြီးလက်ချင်တော့လားအဲ့ဒါပြောချင်တာပြိဿိုင်သေတာတော်မဟုတ်ဘူးဟိုဘက်ကြောင်းသွားရင်တော့ဟိုဘက်ကြောင်းလိုက်တယ်ဒီဘက်ကြောင်းမလားဒါတော့သဘာဝပဲလေသို့တော့ပြိဿိုင်အဲ့သဘာဝကြီးကပန်းရဲ့လားအကုန်လုံးတော့မမှန်ဘူးနော်ဟုတ်လားဘုန်းကြီးရောက်တော့ဆရာတော်ကြီးကပြန်တော့ဘူးကျောင်းမကြီးတယ်လေသူတို့ကျောင်းမှာဆရာတော်ကြီးမရှိတော့ဘူးဆိုတော့ကျောင်းကိုလာမတက်ချင်တော့ဘူးတဲ့မခံစားနိုင်ဘူးဒါပါလို့တော့ဆရာတော်ကြီးရဲ့ယုတ်ကလအယိုးအိုးလေးကိုပြိတဲ့ကျောင်းထဲမှာအယိုးကူလေးလုပ်တာညနေညနေညဒကမာကြီးကဆရာတော်ကြိုက်တဲ့ဖြော်ရည်လေးနဲ့
ပြန်တော့တော့ပန်းလေးနဲ့ပန်းအိုးလေးယူလာကျော်ရွယ်လေးယူလာသိတဲ့เจ้าမမတစ်ခုเจ้าမမသူတပည့်ခွန်ကြီးကเจ้าတိုင်းတယ်เจ้าမမတက်တဲ့အခါကျတော့ဘာလုပ်လဲသူကကိုလေးပေါ်မှာဒါလည်းကျော်ရွယ်လေးခွန်လေးတင်ပြီးတော့ပန်းအိုးလေးချအမလေးဆရာတော်ဘုရားတနည်းပြည့်ပြီမရင်မှာသရီးရတော့မှာဖျားငိုလိုက်ငိုမလေးတိုင်းငိုပြီးဆိုအားရပါငိုပြီးပြန်သွားရင်လေဆရာတော်ကမတော့မှာမတော့တော့တော့လို့မှာမရဘူးအဲ့ဘ
ကျန်ထုတ်ခင်မတတ်နိုင်ဘူးကိုလေးရတဲ့နေနဲ့နှစ်ပေကွယ်သုံးပြီးတော့မြင်ရတယ်ပါလေအဲ့ဒီကိုတော်လေးတင်ကောင်းကရောင်းကြိုက်ဒီကဒီကိုလုံးထားတယ်မြင်ရတယ်တက္ကမကြီးငါကြတော့ပြစ်ထားတယ်မကြီးတဲ့ဇေယျတော်ပဲချိုးရင်တော့တော့ပြီးတော့သွန်ချပြီးတယ်ငါတော့တဲ့ဘုန်းကြီးကြောင့်မလားအဲ့ဒါဟုတ်ကိုတော်လေးဘာလို့မှမသိဘူးဘယ်လိုတရားဟောရမှလည်းမဟုတ်ဘူးတော့ကိုတော်ကျန်ထုတ်ခင်မတတ
ميميا صاميا موابا وفيالا جومجي بيبيرا موشا بيارا بيما هين دواجي قودا بي مونيو هو كارين مولي دي كماني بانو عمالي تولي جاتو امو ملينا اسم بيا اسمي ادريتا ما بيا هم دانا مو سيارو مشيدي بي جاو ما مالي صوم ملا شوي ملانا لولي موارا I don't know if you can see the video. I don't know if you can see the video. Ada riba go go go, chon da hui ami tiu ya go ni si yue, hui ha ra cha ni sai ya pa go no. Ada riba zura brena yi dhamma riba, go go rai shumma bwa niya da re te ya hu, chon da hui chun bwa on ti sao ya go ni si yue, hui ha ra cha ni sai ya pa go no. Shemi na? Ada darana go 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 da ago ya piu ya go ni si yue vi arata ni tain ya pa go no. Prita yi eri umamali adayme. Dhamma darana go rai shumma bwamya dare diya go ve ago ya si ya go ni si yue vi arata ni tain ya pa go no. Paya na? Aninya darana da jada jada bawaye lomyao ya ago ya zura bama mashi babu da jau. Aninya darana, tiyaga lwewe tachara jyado ago yago masya jago niti vihara dha nita yabhago no. Iti do bhagava guno chaupa dhakhin vyashin guro miyajiti ayatamada anandam asyendari bodhara madhinyani brinyiva santuare sakagu chayare achi angu madhinyai chinire asyen anandam madhinyako Arabha yamyuye kathedi tigaruna shidwa amita asyem meyyaro muge vavidati. Pe brindai shengwe digwe kwe ni ngundiyo ne pimala pane pime pane nime Dhammane Chitapasi, Dhammane Nitapasi, Kukurain Tani Tineve, Dhammane Nitapasi. Ya Imam Yaswabiyah, Sabiro Minane, Dhanilo Ngamane Lato Bivami, Dikaiyale Sanabiyala, Dhanilo, Hala. Hala, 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 Mine Dhamma Zura, Bhema Shaya Mali, Prida, Tiyasha. Mati, Hala, Hala. Tanti dah betul, ya siapa madu? Okay, hari koma benda kah siapa itu? Hah? Beri ni hari mami siapa ya? Kita kaya kaya nu badi wiharani. Menu ye, jodiah ni mas, lusha ni re amu ya rai gole.
ตติกัตติတော့စောင့်ကြည့်နေတဲ့အဲ့ဒါဆိုရင်ကာယ ानु ပဒနာတတိပဋ္ဌာန်ကိုမှတ်နေတာပဲခန္ဓာနေရာလေဝေဒနာတွေကိုလည်းမင်းတို့တတိကပ်ပြီးနေအဲ့ဒါဆိုရင်ဝေဒနာကိုအနုပဒနာအစင်တစိုက်တတိပဋ္ဌာန်တတိဆွဲကပ်ပြီးတော့မှတ်နေတာပဲအဲ့ဒီဝေဒနာလေမမြဲဘူးတဲ့ဘယ်လိုမမြဲတာလဲဒီဝေဒနာဟာကိုက်နေတယ်တိုးတာရှိတယ်ညှောတာရှိတယ်တီးတာရှိတယ်ပြတ်တာရှိတယ်ပျောက်သွားတာရှိတယ် အဲ့ဒီမှာပဲအနေအဆဒုက္ခအနတ္တဆုံးအောင်ပြနေတယ်ခွာကျင်ပရိသတ်လက်ခံလက်မခံရင်အလွယ်လေးအခုပြန်ထိုင်ကြည့်လိုက်အမှန်တမ်းပြောကြည့်အခုတဏှာကြီးခွဲပြီညောင်းသလားကောင်းသလားဟမ်အော်ညောင်းပါတယ်ကျေးဇူးတင်ပါနဲ့ဘုံဘဝလို့မေးကြည့်ပါဦးမေးကြည့်ပါဦးအိတ်တော်အိတ်ရှင်နေပါပြီဗျာ သူတို့ကြတော့ညောင်းပါတယ်ဘုရားလေဟောနေသူကထိုင်မိကြရပြီးမအော်လဲအော်လဲထိုင်နေတယ်လှုပ်လို့လည်းမရဘူးဟုတ်ပါတယ်ပြိတ္တာလေလို့ရသလားကြည့်ဝေဒနာကိုတတိကပ်လိုက်တာဘုရားရေလုံးလေးအာယုံပြုတ်မိတ်ပြီးတော့တတိကပ်တာမမြင်ဘူးအခုကိုင်းနေတဲ့ဝေဒနာလေးတစ်ခုကိုပြန်ပြန်ထိုင်လိုက်တာနဲ့ကိုသွားသွားလေးရှိသေးတာအဲ့ဒီမှာအနိစ္စမပေါ်ဘူးလားအဲ့ဒီမှာမြတ်စွာဘုရားမင်းနဲ့တွေ့မင်းတို့
ိတ်တွေနဲ့တတိကပ်ပြီးတော့မှန်နေကြားတဲ့မြင်တဲ့အရာတွေနဲ့တတိကပ်ပြီးတော့မှန်နေတဲ့အဝေးကြီးမဟုတ်ဘူးချင်တာတဲ့အဲ့ဒီရှုခွင်းရှုခွက်လေးခွက်တိုင်းတာမင်းတတိကပ်ထားရင်မင်းနှလုံးသားမှာအမြဲတမ်းတတိကပ်တော့တရားကပ်နေတယ်လို့ခေါ်ရဲ့တတိတာကပ်နေလို့ရုံနိုင်ဖြစ်ပြက်ကောမြင်သွားရင်အရှင်သာရိပုတ္တံမဟုတ်ဘူးမြတ်စွာဘုရားပရိနိဗ္ဗာန်ဆံရင်တော့အရှင်အာနန္ဒာကိုပါမှာဒီပရိသတ်ပြေဝသွားရင်မငူတော့ပါဘူးအခုမပြေသေးတော့မငူအောင်လားအဲအားလုံးလည်းမငူအောင်လားဒီငိုယုံလေးနဲ့ပြီးမလားမပြီးဘူးဆောဘုရားကြီးတွေကိုပူဇော်တဲ့အနေနဲ့ဓမ္မနဲ့ကျေးဇူးဆက်ရမယ်ဆောဘုရားကြီးတွေကိုကြည်ညိုလေးစားတန်ဖိုးထားတဲ့အနေနဲ့ဆောဘုရားကြီးတည်ထောင်ထားတဲ့ဒီကျောင်းသားကြီးကိုဒီတက်တိုးတက်ပြည့်စုံအောင်တည်ဆောက်ရအောင်မယ်သာသနာမျိုးဆက်တည်မွေးထုတ်ရအောင်မယ်ဟုတ်တယ်မို့လားအဲ့ဒါမြတ်စွာဘုရားကကာယဝေဒနာစိတ်ဓမ္မတတိပဒံတရား၄ပါးကိုအမြင်ရှုမှတ်ပွားနေမင်းဟာမင်းနှလုံးသားကိုတရားကျွန်းနေတည်ဆောက်နေတာနဲ့အတူတူပဲအဲ့ဒီတတိပဒံတရားလက်ခံထားပြီးပွားနေမင်းကြိုက်တဲ့လောကဓာတ်နဲ့တွေ့အဲ့ဒီတရားကိုပဲအာကိုပြီးတော့မင်းနေတတ်နိုင်မယ်တတိပဒံတရား၄ပါးပွားလို့ယုံနိုင်ရဲ့ဖြစ်ပျက်ခြင်းကိုသိသွားရင်ဘာမှအနစ်မရှိတန်ဖိုးမရှိတဲ့ဘဝခန္ဓာဆိုတာသိသွားတဲ့အတွက်တခြားအကူအရာမင်းမရှာတော့ဘူး။အဲကြောင့်မင်းဒီကာယဝေဒနာစိတ်ဓမ္မတတိပဋ္ဌာန်တရား၄ပါးကိုရှုမှတ်ပွားပြီးတော့ဗဉ္ဉံဘုံဉံကိုအဆုံးစွန်ဆိုင်အောင်ကျူစားအောင်လို့ဘုရားအဲ့ဒီမှာအရှင်အာနန္ဒာကိုအငိုတိတ်ဖို့မိန့်ပါတယ်။ဘုန်းကြီးတော်ကလည်းဒီသဘောပဲပြောပြရစီအာလုံးအငိုတိတ်ပါတတိပဋ္ဌာန်တရားလက်ကင်ထားလို့ဖះကိုပူဇော်ပါဖះရဲ့သားတော်ဆောဘုရားကြီးနှစ်ပါးကိုပူဇော်ရင်ပူဇော်ရံလဲမြင့်မြတ်သလိုကိုယ်နှလုံးသားမှာလဲဓမ္မကျွန်းနေခိုင်ခတ်လာပါလိမ့်မယ်ဟုတ်လားအဲ့ဒီမှာပဲမြတ်စွာဘုရားမိမိစိတ္တအာနန္ဒာငါဘုရားမိန်ကြတဲ့ကာယဝေဒနာစိတ်ဓမ္မတတိပဋ္ဌာန်တရား၄ပါးကိုပဲမင်းနှလုံးသားထဲမှာကျွန်းနေအဖြစ်နဲ့တည်ဆောက်ပြီးတော့သာဆိုတဲ့စကားဒီငါဘုရားသတ်တော်ထင်ရှားရှိစဉ်လည်းပဲဒီအတိုင်းမိတ်ကြသလိုငါဘုရားပရိနိဗ္ဗာန်စံပြီးတဲ့နောက်ပိုင်းမှာလည်းပဲအလုံးသောငါဘုရားကိုကြည်ညိုလေးစားတန်ဖိုးထားရတဲ့သာသမိမန္တမတော်သည်ကာယဝေဒနာစိတ်ဓမ္မတတိပဋ္ဌာန်တရား၄ပါးကိုပဲအမြဲမပြတ်ရှုပွားကြကုန်၍ဒုက္ခခတ်သိမ်းချုပ်ပြန်ငြိမ့်၍သသိယမံမြတ်နိဗ္ဗာန်ကိုကောင်းစွာမသွေးသွားရောက်နိုင်ပါပြီတော့သတိအေးရှင်တော်မြတ်ဘုရားကလည်းဓမ္မကျွန်းကိုလည်းညွန်ကြားလို့ဓမ္မသဘောလည်းဟောပြီးတဲ့အချိန်အရှင်အာနန္ဒာမတိမြတ်လည်းပဲမျက်ရည်သိမ့်လို့အငိုတိတ်တော်မူပါပြီကဲအားလုံးလည်းဒီလောက်ဆိုရင်မျက်ရည်သိမ့်နိုင်ပြီမို့လားအသိဉာဏ်သိဉာဏ်ကျုပ်ကသဘောပေါက်ပြီသိတော့မယ်ဒေသေတံသုဒ္ဓအဘောဒေနာသုနေတဝါဓမ္မဒေသနံအဝိနန္ဒနစေတေနာသာဓုသာဓုတိဘာသသာ
ตารอเตยานาลาอะจะบาเรญาณกาละมาป้องตุรากองโตโตเมเตนตุรากองอะป้องตุสีโสดาโกรณะดานะทีละสมาธิปัญญาเนสัจฉินโตโหตุตะปัญญาโกปิสวนโตมุโตพะยาศีโกรณญะจีอิสันติกังอะทันอุนโตมะเวทีตังตะเส้นขันธะพอจะอะโซ อิมันตมะเจตนาตองโตกาจังเจตนิสสะขันธ์ญาณะอะเฉิงอะสิยานันนามะติญะโกอังโฆติพพยันตวะสินโนมะพะยาเยเมตตากรุณาจีมาสวาภิญขอจาภิเกเรติติยาโกเวสินโนมะพะยาเยตารอมะทิญะจีนะบะลอนโอมูเรอะเฉิงโตกาญะเยไฉเมสีโลงูญีเจเนอะเฉิงมะกอมโพยัน อังโฆติโพยันตวะตติปิไลเตอิตยาเจตนาโดมยะโกโตเนอิตังวาอากงสวาโยตินาจาจะกงปิติจิตเวอวินันนะสิทธินาโลเนตัสวินังวะมยวันตาอปิติจาจะกงเลยอวินันนะสิทธินาขอริโกรไตวะอิปิโตขอลาไลตา အမလီယုတ်တရားနန္တရားကိုပဲလုံမြန်ပတ်ရမလဲလို့မှန်နီလေးပေးမလားလို့တောင်းပြပါသေး။အာထူလေသူလေးပဲဟောပြောဒီပြောနဲ့သိသွားပြီလေလို့တရားလေးကိုသတ္တသတ္တလို့ထင်စိတ်ထဲမှာမကျေနပ်မကြည်မလင်နဲ့အင်းအပြန်လမ်းမှာလက်လေးကုတ်ကားကုတ်ကားပေါင်လေးပုတ်ကားပုတ်ကားနဲ့အတင်းပြောလို့ပြန်ရရအောင်မယ်ဆိုရင်ပြေတယ်ဘုန်းကြီးဆိုတာအလိုက်ပြီလို့ပါလေ ခေါ်ဘကတကကြီးကပန်းကြီးကိုင်းပြီးတက်လာတော့အော်သူတော်တော်ပြန်မှန်နေပြီထင်တယ်လို့အလိုက်လေးသိသွားနဲ့သူလည်းပဲအချိန်ကြီးကောင်းလို့တက်တာငါလည်းပဲမညောင်းမင်းလေးကြောင်းပြန်တော့အချိန်ကြီးကောင်းတယ်လို့သူ့ဘက်ကိုပဲပြအောင်တွေးအားလုံးရဲ့အပြုံးလေးတွေကလည်းအရင်နောက်ဆိုရင်တော့ကြိုက်တယ်ဆိုတာသဘောပေါက်ပါတယ်ဒါကြောင့်ဘာမှပြောမနေနဲ့ อารมณ์ปริทัตติยะด้วยอไลสีดีเนี่ยตนาอีกวยนี่ขอพี่รอเปลี่ยนยาบาเลยโซเรอาจารย์เปลี่ยนเปียงลูกอศีญญาเยเจเจเน่เน่จีจีเนเลวันเมวันตาอปิติชาจะกงเลยสาธุสาธุติอีตาธุสาธุโลขอซอตุรากองตุญญะลองโดยก้องเยเจช่วยจ่อตันโก